ာထိုပဲဝမ်းသာပါတယ်เนาะပထမဆုံးအနေနဲ့ဒီညမှာနောက်ကပတ်တော်ဝင်ခခွင့်ပြီးတဲ့ဆရာကျွန်တော်တို့ရဲ့ဝိညာဉ်ဖခင်ပြီးတဲ့ဆရာဂျောရှွာနဲ့ပြီးတော့ကျွန်တော်ဝိညာဉ်ဖိမိခင်ပြီးတဲ့ဆရာမဆာရာရဲ့ကိုအထူးကျေးဇူးတင်ကြောင်းပြောပြချင်ပါတယ်ဒီမှာရှိနေတဲ့ဇုမပါဝင်နေတဲ့ညီကိုမောင်သမားတွေအားလုံးလည်းသစ္စာရှိရှိပါဝင်ပြီးနေတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်ဘုရားသခင်ရဲ့ကောင်းချီးမင်္ဂလာတွေဘုရားသခင်ရဲ့ငြိမ်သက်ခြင်းဝမ်းမြောက်ခြင်းတွေကြတဲ့ကြေကောင်းမဲ့ချင်းရှိတဲ့မြတ်ကဒီညမှာတင်တော့ပေါ်မှာတက်ရောက်လာမှာဖြစ်တယ် Facebook ကနေကြည့်ရှုနေတဲ့ငီကူမောင်မားတဲ့အားလုံးပေါ်မှာလည်းကျွန်တော်တို့เนาะဖရာရဲ့ကောင်းမဲ့ချင်းရှိတဲ့မြတ်ကဒီညမှာတင့်ပေါ်ကနေဖျက်ရှောက်သွားမှာဖြစ်တယ်เนาะဖရာသခင်ရဲ့ဘုန်းတော်ထဲမှာယောဂတဲ့တွေအားလုံးအနာယောဂတွေငြိမ်းလာမှာဖြစ်တယ်ဘုန်းတော်ထဲမှာယောဂမရှိဘူး Hallelujah Hallelujah ကျွန်တော်ဘုန်းတော်အကြောင်းကိုပြောပြနေတဲ့အခါမှာဘာကြောင့်ဒီကာလမှာဘုန်းတော်အကြောင်းတွေကိုပဲပြောနေတာလဲဆိုရင်ဘုရားသခင်ကဒီကာလမှာဘုန်းတော်အကြောင်းကိုပဲဟောဖို့ရအတွက်ကျွန်တော်ကိုနှိုးဆော်နေတယ်ဘုန်းတော်အကြောင်းကိုဟောနေတယ်ကျွန်တော်ရဲ့ cell group တွေမှာဘုန်းတော်အကြောင်းကိုဟောနေတဲ့အခါမှာဘုရားသခင်ရဲ့အော်ဖွယ်ကောင်းတဲ့တဘာဝလွန်ဘုရားအမှုပြုခြင်းတွေများစွာမြင်တွေ့ရတယ် hallelujah ဒါကြောင့်ကျွန်တော်ရဲ့နှုတ်ရှာ website ကနေဘာတွေပြောထွက်နေတယ်လဲဆိုတာအရေးကြီးတယ်ကျမ်းစာထဲမှာလည်းပြောထားပေးတာဖြစ်တယ်နှုတ်အအသေးကိုဝါစွာစားရမယ်ကျွန်တော်တို့ကအစီမပီဘူးမချစ်နိုင်ဘူးမကောင်းဘူးဆိုတဲ့အရာတွေကိုကျွန်တော်တို့ပြောပြနေမယ်ဆိုရင်ဒီတိုင်းမှာကျွန်တော်တို့နှုတ်နဲ့ဝန်ခံကြီးညာနေမယ်ဆိုရင်အသက်တာထဲမှာမကောင်းတဲ့အရာတွေကိုပဲရိတ်သိမ်းရမှာဖြစ်တယ်။ဒါကြောင့်ကျွန်တော်အသက်တာထဲမှာမကောင်းဘူးဆိုတဲ့အရာဘယ်တော့မှမပြောဘူးချစ်နိုင်တယ်တတ်နိုင်တယ်ဖျားသခင်အဖြစ် hallelujah hallelujah ပေါ်လို့ပြောသလိုပဲခတ်သိမ်းတော်မူတော်ကိုခရစ်တော်အဖင်ကတတ်ဆွနိုင်တယ် hallelujah ခတ်သိမ်းတော်မူကောင်ကတတ်ဆွနိုင်တယ် hallelujah hallelujah ကျွန်တော်နော်2015မှာအနေငယ်တက်သိခံချင်တယ်ကျွန်တော်2015မှာ the school of discipleship ဆိုတဲ့ကျောင်းတစ်ခုကိုကျွန်တော်တို့အသင်းတော် DUMC အသင်းတော်ကနေနော်ဖွင့်နေတဲ့ကျောင်းတစ်ခုမှာကျွန်တော်ရောက်ခဲ့ပါတယ်အဲ့ဒီ DUMC ကျောင်းမှာကျွန်တော်ရောက်နေတဲ့အခါမှာကျွန်တော်ရဲ့မိတ်ဆွေတကယ်ချင်းတွေကဝိညာဉ်စုကြည်စုတွေရလာတယ်အခြားသောဘာသာစကားတွေပြောလာတယ်ဟိုမျက်မှောက်တော်ထဲမှာငိုလာတယ်မျက်မှောက်တော်ထဲမှာရှိလာတယ်မျက်မှောက်တော်ထဲမှာဖျားရအတန်ကိုနားထောင်ပြီးတော့ယူပါယုံတွေရလာတဲ့အခါမှာကျွန်တော်လည်းမျက်ရည်ကျပြီးတော့ကျွန်တော်ဆုတောင်းတယ်ကိုတော့သူတို့လည်းကျွန်တော်နဲ့အတူတူကျောင်းမှာရောက်နေတယ်ဘာကြောင့်ကျွန်တော်ကြမှာဒီအရာတွေကိုမရပဲလဲသူတို့တွေမှရတာလဲကိုတော့ကျွန်တော်ကိုပြီးပါကျွန်တော်ညရောညပါမျက်ရည်ကျပြီးတော့ဆူတောင်းတယ် green ball မှာကျွန်တော်အိပ်နေတယ်ခေါင်းအုံးပေါ်မှာမျက်ရည်ကျပြီးတော့ကျွန်တော်ဆူတောင်းတယ်ကိုရောကိုရောရဲ့စုကြည်စိုးတွေလိုချင်တယ်ကျွန်တော်ကိုပြီးပါကိုရောရဲ့မျက်မှောက်တော်ထဲမှာကျွန်တော်လည်းစီမြောက်ချင်တယ်ကျွန်တော်ဆူတောင်းတယ်တရက်လဲကြရောတန်ရှင်သောဝိညာဉ်တော်ကကျွန်တော်အပေါ်မှာအရှိန်အဟုန်နဲ့ဆင်းသက်လာတဲ့အခါမှာကျွန်တော်ဟာအခြားသောဘာသာစကားကိုစားရလာတယ်Hallelujah အချာသောဘာသာစကားစားရလာတယ်အချာသောဘာသာစကားရယုံပဲမဟုတ်ပဲねကျွန်တော်ပြောနေတဲ့အချာသောဘာသာစကားကိုဖျားသခင်ကဘာပြောတယ်လဲဆိုတာသဘောပေါက်နိုင်တဲ့အဖွင့်ပေးတယ်ကျွန်တော် Hallelujah Hallelujah ဒါကြောင့်ဒီနေရာမှာစာငတ်စော်နဲ့တင်းနဲ့ကျွန်တော်ရောက်လာတဲ့အခါမှာဘာတွေကိုရချင်လို့ရောက်လာတယ်လဲဒီက Zoom ထဲမှာပါဝင်နေတဲ့သူ Facebook ထဲမှာပါဝင်နေတဲ့သူသင်ဟာအပြင်းပြင်းလာနေသလားဒါမှမဟုတ်မိစေတငယ်ချင်းကခေါ်နေလို့လာနေသလားဘလို့ပဲဖြစ်ဖြစ်ဒီထဲမှာသင်ရောက်လာပြီဆိုရင်သင်ဟာဘုန်းတော်ထဲမှာဘုရားသခင်လက်ခံမြင်တွေ့ရမယ် Hallelujah Hallelujah ဒါမှသင်မှာ cover ရှိတယ်မိုးရွာတဲ့အခါမှာကျွန်တော်ကထီဆောင်တိုင်းကိုခန္ဓာမဆူသလိုပဲသင်ရဲ့တက်တာထဲမှာဖြစ်နိုင်ဖို့ကဒီအရာတွေတော့ကျွန်တော်ကျမလက်မခံနိုင်ဘူးလို့သင်ဟာကာဗာလုတ်ထားတယ်ဆိုရင်သင်ရဲ့ပေါ်မှာတန်ရှင်းသောဝိညာဉ်တော်မူဖျားသခင်ရဲ့ဘုန်းတော်ကစင်ကြွမှာမဟုတ်ဒါပေမဲ့သင်ဟာတကားတွေဖွင့်ထားတယ်ကိုတော့ကြိုက်တယ်လို့အလုံးလို့ပါဒီညမှာကျွန်တော်ကျမပေါ်မှာကိုတော့ကြိုက်တယ်လို့အလုံးလို့ပါလို့သင်ဟာဖျားကိုတကားဖွင့်ထားမယ်ဆိုရင်အော်ကိုရဒီညမှာဖျားသခင်အလုံးလို့မှာဖြစ်တယ် hallelujah hallelujah အဲ့ဒီချိန်ကနေစပြီးတော့ကျွန်တော်ဘာဖြစ်သွားလဲဆိုရင်ဆရာဂျောရှွာနဲ့အတူတူနေတဲ့အခါမှာဆရာဂျောရှွာရဲ့အသက်တာကိုကြည့်ချင်အဖြစ်ကျွန်တော်ရဲ့ဘဝတစ်ခုလုံးပြောင်းလဲသွားတယ်ကျွန်တော်ရဲ့ယူပါယုံတွေပြောင်းလဲသွားတယ်အချိန်တိုင်းမှာဆရာကအခြားသောဘာသာစကားတွေဆူတောင်းတယ်အချိန်တိုင်းမှာအနာရောဂါငြိမ်းဖို့ရအတွက်ဆရာကဆူတောင်းတယ်အချိန်တိုင်းမှာယေရှုရဲ့နှုတ်ကပတ်တော်ဝင်လာတယ်လို့ပဲ24နာရီဆရာကကျွန်တော်တို့ကိုနှုတ်ကပတ်တော်ဝင်လာတယ်ဟာလေလုယာဟာလေလုယာဘယ်နေရာမှာဘယ်ဒီဆရာကယေရှုလိုပဲယေရှုတဲ့ပုံစံတည်းပဲနောက်ကပတ်တော်နဲ့ပဲဆုံးပါတယ်နောက်ကပတ်တော်နဲ့သွားလာတယ်နောက်ကပတ်တော်ကိုပြောပြနေတယ်ဟာလေလုယာသူဖတ်နေတဲ့ဖွင့်ပြချက်တွေအမြဲတမ်းပြောပြနေတယ်သူနေ့တိုင်းမှာဆုတောင်းနေတယ်မနေ့မိုးလင်းတဲ့အချိန်
ကျွန်တော်ရဲ့ဆရာကဆုတောင်းနေတယ်။သူ့ရဲ့တက်တာကိုကြည်ချင်အပြင်ကျွန်တော်သူနဲ့အတူတူရှိတဲ့အခါမှာအခြားသောဘာသာစကားနဲ့ဆုမတောင်းလို့ပြောတယ်။ကျွန်တော်ဆုမတောင်းရင်ကျွန်တော်ကိုကျွန်တော်အပြစ်ရှိတယ်လို့ခံစားရတယ်။ hallelujah hallelujah ။ဘာဖြစ်လို့လဲဆိုတော့ဝိငင်တော်နဲ့ပြဝနေတဲ့အခါမှာဝိငင်တော်နဲ့ပြဝတဲ့ဖရာရဲ့ဘုန်းတော်ထဲမှာကိုယ့်ကိုယ်ကိုအပြစ်ရှိကြောင်းကျွန်တော်တို့ကိုယ့်ကိုယ်ကိုသိရတယ်။ hallelujah ဒီနေရာမှာရှိတဲ့ဤကောင်မမတွေဒီညမှာတင့်အသက်တာထဲမှာဖရာရဲ့ဘုန်းတော်ကိုဆာငတ်ပြီးရောက်လာမယ်ဆိုရင်တင့်ရဲ့အသက်တာထဲမှာလည်းကျွန်တော်ရဲ့အသက်တာကိုပြောင်းလဲစေတဲ့တန်ရှင်တော်ဝိညာဉ်တော်ဖရာသူ့ရဲ့ဘုန်းတော်အပြင်တင့်ကိုလည်းပြောင်းလဲစေမှာဖြစ်တယ်။ဟာလေလုယာ။ကျမ်းစာထဲမှာထွတ်မြတ်ကြတဲ့အခန်းကြီး24အခန်းငယ်15မှာကျွန်တော်တို့ဘာအကြောင်းကိုမြင်တွေ့ရလဲဆိုရင်မောရှိယဖရာသခင်ကိုအင်မတန်ဆာငတ်ပြီးတော့တောင်ပေါ်မှာတက်သွားတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့မြင်တွေ့ရတယ်။ကျွန်တော်တို့နောက်ကပတ်တော်ကိုခနာအတူတကွာဖတ်စီခြင်းနဲ့ထွမြောက်ရကြံ့ခန်းကြီး24ခန်းငယ်ဘလောက်ကိုဖတ်စီခြင်းလဲဆိုရင်15ကနေဖတ်စီခြင်းနဲ့ထွမြောက်ရကြံ့ခန်းကြီး24အခန်းငယ်15မောရှိသည်တောင်တော်ပေါ်သို့တက်၍မိုးတိမ်သည်တောင်တော်ကိုတွှမ်းမိုး၏ထာဝရဖျား၏ဘုန်းတော်သည်တိနတောင်ပေါ်မှထိ၍မိုးတိမ်သည်6ရက်ပတ်လုံးတွှမ်းမိုး၏ဓမ္မနိယနိုင်မောတိန်အထဲကအတန်တော်ထွက်၍မောရှိကိုခေါ်တော်မူ၏ဟာလေလုယာဟာလေလုယာဒီနေရာမှာမောရှိကဖျားရဲ့ဘုန်းတော်ကိုအယံဆံငါပြက်ထားအဲ့ဒီဘုန်းတော်ထဲမှာရောက်လာဖို့ရအတွက်တရက်နဲ့ဖျားသခင်ရဲ့ဘုန်းတော်ထဲမှာမရောက်ဘူး၅ရက်နဲ့ဖျားသခင်ရဲ့ဘုန်းတော်ထဲမှာမရောက်ဘူး၃ရက်နဲ့မရောက်ဘူး၄ရက်နဲ့မရောက်ဘူး၅ရက်နဲ့မရောက်6ရက်လုံးလုံးဘသူကမှသူ့ကိုစကားပြောတဲ့တုံမရှိဘူးဖျားအတန်လည်းမရှိဘူးမောရှိတောင်ပေါ်မှာရောက်တဲ့အခါမှာဒါပေမဲ့သူ့ကိုချက်ချင်းစကားမပြောသေးပေမဲ့အဲ့ဒီဖျားကိုယုံကြည်တယ်အဲ့ဒီဖျားကခေါ်တိုင်းမှာထူတဲ့ဖျားဖြစ်တယ်အဲ့ဒီဖျားကငါတွေ့ဖို့ရတော့သွားတဲ့အတွက်အဲ့ဒီဖျားကငါကိုချိန်တီပေါ့အတွေ့ခါမဲဆိုတော့မောရှိကသစ္စာရှိစွာစောင့်တယ်နေရောင်ညပါစောင့်တယ်6ရက်ပြည့်ဒါပေမဲ့ခဏရက်နေ့ရောက်တဲ့အခါမှာမိုးတိမ်ထဲကနေဖရားရဲ့အတိုင်းကရောက်လာတယ်။မောရှိမောရှိဟာလေလုယာဟာလေလုယာအဲ့ဒီမောရှိတွေ့တဲ့နေရာမှာကအရာအားလုံးကမိုးတိမ်နဲ့ပြည့်နှက်နေတယ်။တောင်တစ်ခုလုံးကမိုးတိမ်ကလွန်မိုးထားတယ်။အဲ့ဒါကဖရားသခင်ရဲ့ဘုန်းတော်။ဒါမြင်အောက်မှာရှိတဲ့သူတွေမိနေတဲ့အရာကမိုးတိမ်လို့မမြင်တော့မေရှာလို့အမည်နဲ့ဒါကြောင့်လည်းကျွန်တော်ရဲ့တတ်တာထဲမှာအောက်မှာနေတဲ့သူနဲ့အပေါ်မှာနေတဲ့သူရဲ့အမည်ကွာချက်ချက်ကအရှိုင်းကိုကွာနေတယ်။သင်အပေါ်မှာရောက်နေပြီဆိုရင်သင်ရဲ့အမည်ကအေးအေးဆေးဆေးပဲဖြစ်တယ်။ဒီအရာကမင်းမဟုတ်ဘူးမိုးတိမ်မိုးတိမ်တောင်တစ်ခုလုံးကမိုးတိမ်ပြားတကြီးရဲ့ဘုံတော့ဒါပေမဲ့အောက်မှာတောင်ပေါ်မှာမတက်တဲ့သူတွေကြောင့်အင်မတန်မှကြောက်စရာကောင်းတဲ့မင်းလို့ထင်တယ်။ဒီကာလမှာသင်ရဲ့တတ်တာထဲမှာသင်ရဲ့တတ်တာထဲမှာဖျားသခင်နဲ့နီးလာပြီးဖျားသခင်ရဲ့ဘုန်းတော်ထဲမှာရောက်လာပြီးဆိုရင်သင်တဲ့ level တူတဲ့သူတွေကြတော့ဖျားသခင်ရဲ့ဘုန်းတော်ကြောင့်ကိုနားလည်မယ်အောက်မှာကြံ့ကျင်နေတဲ့သူတွေကြတော့ဟာဒီလိုကမိစ္ဆာ prophet ပဲဟာဒီလိုကဘလို့ဖြစ်နေတာလဲသူလုံနေတာကအကုန်လွဲနေပြီ hallelujah သူတို့အမိန်ကမကွာတော့ဒါကြောင့်ကျွန်တော်ရဲ့တရားမှာဆာဇိုတွေရောက်ပြောနေတဲ့စကားရှိတယ်အပေါ်တက်မလားအောက်မှာနေမလားအပေါ်တိုင်လီကတော့တိုက်ခံရမယ်ဒါပေမဲ့အောက်မှနေအနင်းခံရမယ်ကျွန်တော်တို့ဆုံးဖြတ်ချက်ချတာတယ်ဘယ်တော့မှအနင်းတော့မထားအပေါ်ပဲတက်မယ်ဟာလေလုယာတိုက်ခိုက်တာချင်းတော့အတူတူခံရတာချင်းတော့အတူတူပဲလီကားပေါ်မှာပဲတက်မယ်အပေါ်ပဲဆက်တက်မယ်အတိုက်ခံမယ်ဟာလေလုယာဟာလေလုယာသင်ရဲ့တတတဲမှာသင်ရဲ့တတတဲမှာအပေါ်မှနေမလားအောက်မှနေမလားအပေါ်မှာတက်သွားတဲ့မောရှိကျတော့သူ့ရဲ့အမိကရှင်းလင်းတယ်။အောက်မှာရှိတဲ့သူတွေရဲ့အမိကတော့မရှင်းလင်းဘူး။ဒါကြောင့်ကျွန်တော်တို့ရဲ့တက်တာထဲမှာမောရှိကဲတော့ဖရာရဲ့ဘုန်းတော်ကိုတန်တရာစိတ်မရှိဘဲနဲ့မောရှိကိုလည်းဘုန်းတော်နဲ့ဖြည့်ရဖရာဒီညမှာကျွန်တော်ကိုလည်းဖြည့်ပြီးပါ။ဟာလေလုယာဟာလေလုယာကျွန်တော်ဖရာရဲ့ဘုန်းတော်ကိုအယံဆံငါတဲ့အခါမှာကျွန်တော်စာပြက်စာချောင်းလာတယ်။စာပြက်စာချောင်းလာတယ်။ဖရာကလည်းကျွန်တော်ကိုအစာချောင်းပို့ရပြီးနိုးစော်တယ်ပြည့်ကြကျွန်တော်အစားဆုံးကိုရတော့နိုးစော်တဲ့အခါမှာပထမတရက်မချောင်ပြို့ဒုတိယတရက်မှာကျွန်တော်အိမ်ပြိုင်နဲ့ကျွန်တော်တို့တငယ်ချင်းဆရာတွေ၃ယောက်နဲ့ကားထဲမှာအိမ်ပြိုင်နဲ့ဖျားတကယ်ကျွန်တော်နိုးစော်တယ်ချက်ချင်းကျွန်တော်သူတို့ကိုပြောပြတယ်
ဖျားသခင်ကျွန်တော်ကိုအစာရှောင်ပေးရအတွက်နှိုးဆော်တယ်။ရုပ်ပြနေတဲ့အခါမှာအဲ့ဒီညကနေစာပြီးတော့ရှောင်ကျွန်တော်။ကျွန်တော်အစာရှောင်တာဒီနေ့ဆိုရပောင်းတရားပြည့်တဲ့နေ့ဖြစ်တယ်။ဟာလေလုယာ။ကျွန်တော်အစာရှောင်တဲ့ကာလမှာမဖြစ်ဖို့တဲ့နမိတ်လက္ခဏာတွေမမြင်ဖို့တဲ့နမိတ်လက္ခဏာတွေအများကြီးဖြစ်တယ်။Hallelujah. Moshe ရဲ့တတ်တာမှာလည်းအဲ့ဒီဖျားရဲ့ဘုန်းတော်ကိုအရင်တော့မမြင်ခဲ့ဘူး။ဖျားနဲ့မျက်နှာချင်းဆိုင်တွေ့ဖို့ရအတွက်အရင်တော့အရန်လိုချင်ခဲ့ပဲမတွေ့ခဲ့ရအောင်။ဖျားရဲ့အတံပဲကြားရတယ်။ဖျားသခင်နဲ့ယဉ်နေတဲ့အခါမှာတစ်ရက်ပဲယဉ်နေတာမဟုတ်၊နှစ်ရက်ပဲယဉ်နေတာမဟုတ်၊ရက်ပေါင်း40လုံးလုံးယဉ်နေတာဖြစ်တယ်။ Hallelujah. Hallelujah. အဲ့ဒီရက်ပေါင်း40ယဉ်နေတဲ့အချိန်ကနေစပြီးတော့မောရှိရဲ့တက်တာထဲမှာဖျားကိုမစွန့်နိုင်တော့ဖျားကိုမစွန့်နိုင်ပဲ။အဲ့ဒီဖျားရဲ့ဘုန်းတော်ထဲမှာပဲသက်ရှင်နေ။အဲ့ဒီဖျားရဲ့ဘုန်းတော်ထဲကလည်းထွက်တော်ပွင့်ရတော့ဘယ်တော့မှမစင်စားဘူး။ကျွန်တော်တို့ယုံကြည်သူတယောက်အနေနဲ့ဖျားရဲ့သားသမီးတယောက်အနေနဲ့ဖျားရဲ့ဘုန်းတော်ကိုကျွန်တော်တို့ရဲ့တက်တာထဲမှာမြင်တွေ့ခံစားရပြီဆိုအတ္တတာထဲမှာတကယ်စစ်မှန်တဲ့ဖျားနဲ့တွေ့ပြီဆိုရင်အဲ့ဒီဖျားကိုစွန့်လို့မရတော့ဘူး။အဲ့ဒီဖျားကိုမစွန့်နိုင်တော့။ကျွန်တော်ရဲ့တက်တာထဲမှာလည်းကျွန်တော်စစ်မှန်တဲ့ဖျားကိုတွေ့သွားတဲ့အခါမှာအဲ့ဒီနေကနေစပြီးတော့ကျွန်တော်ဆိုင်းထိုးထားတယ်ကျွန်တော်ဆိုင်းထိုးထားတယ်ဘယ်နေ့ဘယ်ချိန်ကနေစပြီးတော့ဒီဘင်ဂျမင်ဟာဖျားတော်ပဲစိတ်ကရောက်မယ်လောကလို့မလို့ရအောင်လောကမှာအသက်ရှင်မရှိရအောင်လောကအတွက်ဘယ်တော့မှအသက်မရှိအောင်ဖျားတော်ပဲအသက်ရှင်ရမယ်စားတော်တော့တောက်တော်တော့မီးပြတ်မို့ကိုပြတော်တော့ဖျားဘုန်းတော်တော့ပဲဖြစ်ရမယ်ကျွန်တော်ဆိုင်းထိုးထားတယ်ဟာလေလုယာကျွန်တော်ငုံရှာစကားတွေပြောထွက်လာတဲ့စကားတွေအားလုံးကလည်းဖျားဘုန်းတော်ဖျားမယ်အနှုတ်လက္ခဏာဖျားတူတပားကိုကောင်းချီးဖြစ်စေရမယ်ကျွန်တော်တေချာဆိုင်ထိုးထားတယ်ဟာလေလုယာဟာလေလုယာဒီနေ့မှာအားပေးခြင်းနဲ့ဒီညမှာသင်ဟာမောရှိတဲ့ဖျားတွေ့တကယ်တော့ကျွန်တော်တက်တာထဲမှာလည်းဖျားနဲ့ကျွန်တော်တွေ့တကယ်တော့တင်လဲဒီညမှာဖျားလည်းတွေ့မှာဖြစ်တယ်အဲ့ဒီဖျားကိုတင်ဆွန့်လို့ရမှာမဟုတ်တော့ဘူးရက်ပေါင်းတရာအစာရှောင်ဖို့ဖျားကနှုတ်ဆော်လဲတင်ဆောင်ရမယ်ရပောင်း90အစာချောင်းဖို့ဘုရားနှုတ်ဆော်တယ်သင်ချောင်းလိုက်မယ်သင်ခွန်အားနဲ့အစာချောင်းမှာမဟုတ်ဝိညာဉ်တော်အားဖြင့်သင်ကိုဘုရားကခွန်အားတွေပေးမယ်ဟာလေလုယာမောရှိတဲ့ဘုန်းတော်ထဲမှာရောက်တဲ့အခါမှာပူပူနို့လာတယ်ပူပူချောလာတယ်ကျွန်တော်လည်းဘုန်းတော်ထဲမှာရောက်တဲ့အခါပူပူနို့လာတယ်ဟာလေလုယာချောရောက်ပူချောမလားလို့နော်ပူပူချောလာလို့ကျွန်တော်ယုံကြည်တယ်နော်ကျွန်တော်လည်းမောရှိလို့ပဲဘုရားရဲ့ဘုန်းတော်ထဲမှာပူချောလာမလို့ကျွန်တော်ယုံကြည်တယ်။ဒါကြောင့်ကျွန်တော်အားပေးခြင်းနဲ့ဒီနေ့မှာဖခင်ရဲ့ဘုန်းတော်ရောက်လာတဲ့အခါမှာမောရှိရဲ့တက်တာထဲမှာဥသွားတယ်ဆိုတာမရှိဘူး။ပူပြီးတော့နို့လာတယ်မျက်စိလည်းမမှုန်ဘူး။ခေါင်းကိုက်တာခါနာတာလည်းမရှိဘူး။ကိုယ်ခန္ဓာတစ်ခုလုံးကကြမ်းကြမ်းမာမာနဲ့နှစ်ပေါင်းတရာနဲ့20လုံးလုံးအထိအသက်ရှင်နိုင်ခဲ့တယ်။ကြမ်းကြမ်းမာမာအားလည်းမလျော့ဘူးတဲ့မောရှိကကျွန်တော်အခုချိန်မှာအစာရှောင်တယ်။ကိုယ်ခန္ဓာတော့အာနေနေတယ်။ဒါပေမဲ့ဝိညာဉ်တော်နဲ့ပြည့်ဝလာတဲ့အခါမှာဟောပြောနေတဲ့အခါမှာအာရပါရဟောပြောတယ်။အခန်းကြီးကြီးမှာလည်းတစ်ခါလုံးကြောက်အောင်ဟောပြောတယ်။ဘာကြောင့်လဲ?လူရဲ့ခွန်အားနဲ့မဟုတ်ဘဲနဲ့ဝိညာဉ်တော်ပြည့်တဲ့ခွန်အားနဲ့ဖြစ်တယ်။ဟာလေလုယာဟာလေလုယာကဘာဦးကျန်ခန်းကြီးတစ်အခန်းငယ်1နဲ့3ကိုကျွန်တော်တို့ကြည့်နေတဲ့အခါမှာဖျားရဲ့ဘုန်းတော်ဆင်းကြွလာတဲ့အခါမှာဝိညာဉ်တော်စားပြအလုံးလုံးလာတဲ့အခါမှာမှောင်မှိုက်နေတဲ့အရာခတ်တင်ကပြောင်းလဲလာတယ်။အလေးအဖြစ်ပြောင်းလဲလာတယ်။အဲ့ဒါဖျားရဲ့ဘုန်းတော်အဖြစ်အလုံးလုံးချင်းဖြစ်တယ်။ကျွန်တော်တို့ရဲ့အသက်တာထဲမှာဖျားရဲ့အလုံးလုံးဖွင့်ရတဲ့တကားမဖွင့်ထား၊တကားဖွင့်ထားတယ်၊တကားကိုပြင်ဆင်ထားတယ်ဆိုရင်အသက်တာထဲမှာပျက်စီးသမျှအလုံး၊သင်ရဲ့သွေးကြောတွေပျက်စီးနေသလား၊သင်ရဲ့အတွေ့အခေါ်တွေပျက်စီးနေပြီလား။တင်းရဲ့အာယုံကြောတွေပြက်စင်းနေပြာတင်းရဲ့အတ္တတာအကုန်လုံးဘဝတကုန်လုံးပြက်စင်းသွားပြီလို့သင်ထင်နေကြလားကောင်းငင်နဲ့မိချင်းမှာဖန်ဆင်းနေတဲ့ထာဝရဘုရားကသူ့ရဲ့ဘုန်းတော်ကိုစီလွှတ်တဲ့အခါမှာလောကကြီးကအလင်းဖြစ်သွားသလိုပဲတင်းရဲ့အတ္တတာထဲမှာမိချင်းနဲ့ဖန်ဆင်းထားတဲ့တင်းရဲ့ကိုယ်ခန္ဓာကဘုရားစကားတစ်ခွန်းရောက်လာရင်အလင်းအဖြစ်ဘုရားသခင်ပြောင်းလဲသွားမယ်အလင်းအဖြစ်ဘုရားသခင်ပြောင်းလဲစေမယ်Hallelujah. ဒါကြောင့်ဒီညမှာအားမငယ်ပါနဲ့ဒီညမှာစိတ်မပြတ်ပါနဲ့ဒီညမှာကိုကိုကိုဟာငါဘာမှမဟုတ်တော့ဘူးလို့မစင်စားပဲလေဒီညမှာဘုရားသခင်ကျွန်တော်ကိုတမန်ကပောက်ကျန်ခန့်ကြီးတိကအပြောင်းလဲလုပ်တယ်လို့ပဲကျွန်တော်ရဲ့ဘဝမှာ
အတိတ်တပံဘုရားကပြည့်နေပြုတ်ပြင်းပြီးပဲဘုရားရဲ့ဝိညာဉ်တော်ထဲမှာကျွန်တော်ဟာဝိညာဉ်တော်နဲ့ပြီးဝလာပြီးတော့အင်မတန်မှသပါတဲ့ဘဝအတိတ်ကိုဘုရားသခင်ပြုတ်ပြင်းပြောင်းလဲပြီးမယ်ဆိုတဲ့ယုံကြည်ခြင်းနဲ့ဒီနှုတ်ကပတ်တော်ကိုနားထောင်စေခြင်းပဲဟာလေလုယာဟာလေလုယာနံပါတ်2အနေနဲ့ဘုရားရဲ့ဘုန်းတော်ကိုကျွန်တော်တို့ရဲ့အတ္တတဲမှာဘလူမျိုးပုံစံနဲ့ကျွန်တော်ကြိုးဆူမလဲဘုရားရဲ့ဘုန်းတော်ကိုဘလူမျိုးပုံစံနဲ့ကြိုးဆူမလဲအရင်ရည်ကြီးတယ်နံပါတ်1အနေနဲ့ဖျားကိုမယုံကြည်ပဲနဲ့တော့ကျွန်တော်တို့ဖျားရဲ့ဘုန်းတော်ကိုကျူးစွလို့မရဒါကြောင့်ဆရာမဆရာကပြောနေတယ်တရက်မှာဆရာစော်လေးအောင်နဲ့ဆရာမရနိုကစင်ကာပူကနေမလေးရှားကိုလာမယ်เนาะ2နာရီမနေ့4နာရီလောက်မှရောက်မယ်ယထာဘူရာကနေလာကြိုနိုင်တယ်ဆိုရင်ဗိတ်သိချင်ရမလို့ဆရာကပြောခဲ့တယ်ဒါပေမဲ့ဆရာမကဘာလို့ဒီလဲယုံကြည်တဲ့အတွက်ယထာကိတ်ထိသူတို့ဆရာတို့ရဲ့လင်မယားနေရာကိုသွားကြိုအဲ့တိုင်းပဲဆရာရဲ့စကားအတိုင်းဆရာမအပေါ်မှာဖျားရဲ့ဗိတ်သိချင်းကရောက်လာတယ်။ဒီတိုင်းမှာပဲကျွန်တော်တို့ရဲ့အသက်တာထဲမှာလည်းဖျားကိုဖျားရဲ့ဘုန်းတော်ကိုကြိုဆိုဖို့ရတဲ့ထူဖျားကိုယုံကြည်ခြင်းအောင်ပြည့်ရှိဖို့လိုတယ်။ကြည့်ပါမာသဲခန်ကြီး14မှာရှိတယ်။ဒီကမှာတော့ဘတ်တော်အများကြီးမသွားပါဘူး။နည်းနည်းလေးပဲသွားမယ်။နည်းနည်းလေးပဲသွားမယ်။ဖျားရဲ့ဘုန်းတော်ထဲမှာကျွန်တော်စုမတောင်းပေးသေးဘူး။ဖျားရဲ့ဘုန်းတော်ထဲမှာယောဂတဲ့ဒီအနာယောဂါကိုစစ်ပါကျွန်တော်နှုတ်ကပတ်တော်ဝင်ခိုင်းတဲ့အနာယောဂါကိုစစ်ပါပြီးဒီ checkbook ကနေလာရေးပါ Facebook ကနေကြည့်နေတဲ့သူတွေအခုချိန်မှာသိရအနာယောဂါကိုစစ်ပါသိရအနာယောဂါကနေကြားမှာဘာဖြစ်လို့လဲဆိုတော့ကောင်းကင်ဘုံမှာကိုရောရဲ့အလိုတော်ပြည့်စုံကြတဲ့ဒီမိကြီးမှာဖျားရဲ့အလိုတော်ကနေရာယူနေပြီခေါ့ကောင်းကင်နိုင်ငံမှာယောဂါမရှိဘူးကောင်းကင်နိုင်ငံမှာယောဂါမရှိဘူးအခုဒီနေရာဘုရားကနေရာယူနေပြီ။သင်ရဲ့အခုလက်ရှိရှိတဲ့နေရာဘုရားသခင်နေရာယူနေပြီ။သင်ရဲ့ယောဂဘုံကိုစစ်ကြည့်ပါ။တက်တည်လာခါပါ။ဆာလာရေးပါ။ဟာလေလုယာ။ဟာလေလုယာ။မာသဲခန်ကြီး14မှာဒီနေရာမှာရေးထားပါတယ်။ဒီလိုကဖတ်စီခြင်းနဲ့မာသဲခန်ကြီး14အခန်းငယ်ဘယ်နေဖတ်မလဲဆိုရင်အခန်းငယ်28မှာပေတရုကလည်းသခင်ကိုတော်မှန်လေအကျွန်ုပ်ကိုတော်ထံသို့ရည်ပေါ်မှလာရမည်အကြောင်းမိန့်တော်မူပါဟုလျှောက်လေလာခဲ့လို့ဟုမိန့်တော်မူ၏ဒီအချင်းကတကယ်တမ်းကျတော့ယေရှုဟာတောင်ပေါ်မှာဒီသနာဝင်ခိုင်းနေလူ9000ယောက်ျားကြီးပဲ9000မုန့်9လုံးနဲ့9000နဲ့သူဟာကျွေးမွေးနေတဲ့အချိန်ဖြစ်တယ်။ကျွေးမွေးနေတဲ့အချိန်ဖြစ်တယ်။ဂျာမဲယေရှုကသူတို့လူ9000ကိုသူတို့ရှိတဲ့မြို့သူတို့ရှိတဲ့အိမ်မှာအိမ်ပြန်ခိုင်းပြီးတော့ဘာလုပ်လဲဆိုရင်တောင်ပေါ်ကိုဆက်တက်တယ်။ဖျားသခင်နဲ့တည်တန့်ချင်တယ်။တပည့်တော်တွေကိုတော့လှီကနဲ့ကန်းတစ်ဖက်ကိုပူခိုင်းတယ်။ကန်းတစ်ဖက်ကိုပူခိုင်းတဲ့အခါမှာယေရှုကမျက်မှောက်တော်ထဲမှာအချိန်ယူပြီးတော့ဘုန်းတော်နဲ့ပြီးပြီးတော့ဗာလုပ်နေတယ်ယေရှုတောင်ပေါ်မှာတက်တော့ချီချင်းနဲ့ပေါ်တက်တယ်ဒါမြအခုပြန်လာနေတဲ့အခါမှာဘုန်းတော်ထဲမှာအသက်ရှင်တယ်တကူတော်နဲ့ပြီးတဲ့အခါမှာယေရှုကစီမလို့တော့ဘူးလင်းလဲမလို့တော့ဘူးပြင်းလဲခွဲเสียလဲမလို့တော့ဘလူမျိုးသွားတာလဲဆိုရင်ရီပေါ်ကနေရှောက်လိုက်တယ်ရီပေါ်ကနေရှောက်လိုက်တဲ့အခါမှာပေတရုကအရန်ကြောက်နေတယ်တပည့်တော်ဆက်နေရောက်လဲအရန်ကြောက်နေတယ်အရန်ကြောက်နေတဲ့ချက်တဲ့ကကိုတော်ကဘာလုပ်နေကြလဲငါပင်ဖြစ်တယ်တဲ့မကြောက်ကြနဲ့မကြောက်ကြတဲ့ငါပင်ဖြစ်တယ်တပည့်တော်ဆက်နေရောက်ရှိတဲ့အဲ့ဒီဆက်နေရောက်လုံးကတပည့်တော်ဆက်နေရောက်လုံးကကြောက်ပေမဲ့ပေတရုရဲ့စိတ်ထဲမှာတော့ငါပင်ဖြစ်တယ်လို့ယေရှုပြောတဲ့အတိုင်ကိုကြားလိုက်တာပဲကိုတော်မှန်ရင်တဲ့အမိန့်ရှိတော်မူပါကျွန်တော်ကိုရော့စီတို့သွားပါရစေဘာကြောင့်လဲပေတရုကကောင်းကောင်းသိတယ်တောင်ပေါ်ကနေပြန်လာတဲ့လူကဖျားရဲ့ဘုန်းတော်နဲ့ပြည်တယ်ဖျားရဲ့ဘုန်းတော်ပြည်တဲ့နေရာမှာမချစ်နိုင်ဘူးဆိုတာမရှိဘူးအကောင်ချစ်နိုင်တယ်ဟာလေလုယာမချစ်နိုင်ဘူးဆိုတာမရှိဘူးအရာအားလုံးမချစ်နိုင်တယ်ယေရှုတရားပဲရှင်ပေါ်မှာလမ်းလျှောက်တဲ့သူဖြစ်ပေမဲ့လည်းပေတရုကယုံတယ်အခုငါရှိတဲ့နေရာကဒီပင်လယ်တစ်ခုလုံးကဖျားရဲ့ဘုန်းတော်ထဲမှာရောက်နေပြီငါနာမယေရှုဖြစ်နေပြီငါနာမယေရှုရောက်နေပြီငါတခါတော့မဖြစ်ဖို့တဲ့နမိတ်လက္ခဏာငါလောက်ချင်တယ်ကိုတော်အမိန့်ပြတော်မူပါ
ကိုရောအမိန့်တစ်ချက်ပြီးချက်ချင်းသွားမယ်ဟာလေလုယာတပည့်တော်12ယောက်ရှိပြီမယ်အဲ့ဒီ12ယောက်ထဲမှာတယောက်ပဲရေပေါ်မှာလမ်းလျှောက်နိုင်တဲ့သူတစ်ယောက်ရှိတယ်အဲ့ဒါကပေတရုဘုံတော်ကိုတူကြိုးဆိုတာကယုံကြည်ခြင်းနဲ့လက်တွေ့ချီလာလမ်းတယ်ဘုံတော်ထဲမှာဒီညမှာဘုံတော်ကိုတင်ကြိုးဆိုတဲ့ဆိုရင်လက်တွေ့ချီလာလမ်းပါฮาเลลูยาเลตตุ้ยตินหายงจีชิงရှိပါဒီညမှာတန်တရားဆွေးမရှိနဲ့တင်းရဲ့ယုံကြည်ခြင်းကတင့်ကိုအရာခတ်တင်းအောင်မြင်ခြင်းဖြစ်စေမယ်မလုံဖိုးတဲ့နမေလက္ခဏာတွေဒီညမှာဖြစ်လာမယ်ฮาเลลูยาฮาเลลูยาနောက်ထပ်တစ်ယောက်ကနောဣဖြစ်ပါတယ်နောဣဟာဖျားသခင်ရဲ့စကားရောက်လာတယ်ရှည်လို့ဖို့ရတော့ရောက်လာအဲ့ဒီဒီကဖျားသခင်အတည့်အချက်ပြောနေတယ်တောင်ပေါ်မှာလှုပ်ရမယ်တကယ်တမ်းကျတော့ဖြီးလှုပ်တယ်ဆိုတာကပြင်လည်နားမှာလှုပ်ရမယ်ကန်းဆက်နားမှာလှုပ်ရမယ်ဒါပေမဲ့ဖျားစကားကကန်းဆက်နားမှာမလှုပ်ရဘူးဘယ်မှာလှုပ်ရမလဲဆိုရင်တောင်ပေါ်မှာလှုပ်ရမယ်နော်ဟာဖျားစကားကိုဖျားတိုင်ကိုနားထောင်ပြီးတော့တောင်ပေါ်မှာသွားလှုပ်တယ်တောင်ပေါ်မှာသွားလှုပ်တယ်သူ့ရဲ့ယုံကြည်ခြင်းကဖျားစကားပေါ်မှာရှိတယ်ဖျားရဲ့မျက်မှောက်တော်ကိုကြိုဆိုတဲ့အခါမှာလက်တွေ့သွားပြီးတော့တောင်ပေါ်မှာသွားပြီးတော့နှစ်ပေါင်းတရာလုံးလုံးရှိကိုလုပ်ခဲ့တယ်နှစ်ပေါင်းတရာလုံးလုံးအဲ့ဒီနှစ်ပေါင်းတရာလုံးနေတဲ့အခါမှာလူတွေကဒီတယောက်ကရိုးကွာဖီလုပ်တယ်ဆိုတာပင်နယ်နားမှာလုပ်ရမယ်ဖီလုပ်တယ်ဆိုတာကန်းစက်နားမှာလုပ်ရမယ်ဖီလုပ်တယ်ဆိုတာချောင်းမှာလုပ်ရမယ်ဒီတယောက်ကအယူပဲအယူပဲလူတွေကပြောခဲ့တယ်ဒါမဲ့လေတရက်လဲကြရောတလောကလုံးကတလောကလုံးကနောအိနားမှာရောက်လာတယ်တလောကလုံးပြဒနာတွေရောက်လာတဲ့အခါမှာလူတွေကဖျားသခင်ကိုဒေါသထွက်ကြတယ်လူတွေကဖျားသခင်ကိုညှို့ဆိုကြတယ်လူတွေကဖျားကွာပစ်တင်ကြတယ်ဘာကြောင့်ဒီအရာတွေကြုံပြီးတော့မသိရတာလဲဘာကြောင့်ဒီအရာတွေကျွန်တော်တို့ကိုကြုံမပြောရတာလဲတကယ်တမ်းကျွန်တော်မပြောတာမဟုတ်ဘူးနောအိကမြေပေါင်းတရာလုံးလုံးနှုတ်ကပတ်တော်ဝင်ခဲ့ပြီသူတို့လက်မခံတာသူတို့မယုံတာဒီခေတ်ဒီကာလမှာလေဖယားရဲ့စကားဖယားရဲ့မျက်မှောက်တော်ထဲမှာစိန်နေတဲ့သူတွေအားလုံးအပေါ်မှာဖယားရဲ့စကားရောက်လာမယ်ချစ်လာမယ့်အရာတွေအားလုံးကိုကြုံပြီးပျောက်ပြနေနောက်နှစ်ပေါင်းတရာမှာချစ်လာမယ့်အရာမနေ့ကျမှာဖြစ်လာမယ့်အရာနောက်တစ်ပတ်မှာဖြစ်လာမယ့်အရာနောက်နှစ်မှာဖြစ်လာမယ့်အရာ prophet တွေကမျက်မှောက်တော်ထဲမှာစိန်နေတဲ့သူစီးမြောင်းနေတဲ့သူတွေကကြုံတိတယ်ဖယားစကားကြုံတိတယ်အဲ့ဒါကိုပျောက်ပြပြီမဲ့လေဒီလောကသားတွေမယုံကြဘူးအခုခေတ်မှာလည်းဒီတိုင်းပဲကျူပရောဖက်ပြောတယ်မယုံဘူးတကယ်ပြဿနာနဲ့ကြုံတွေ့လာတဲ့အခါမှာဘာဖြစ်သွားလဲအားလုံးကဖျားကွာပစ်တင်နေတယ်ကိုရောဘာကြောင့်ကြည်ရတယ်ကြုံရတာလဲကိုရောဘာကြောင့်ကြည်ရတယ်ကျွန်တော်နဲ့ရင်ဆိုင်ခိုင်းတာပဲတကယ်တမ်းကျတော့ရင်ဆိုင်ခိုင်းတာမို့ဖျားကကြူပြောပေးတာဟာလေလုယာဟာလေယာဒီညမှာတိရတတတော်ဖျားသခင်ကတိတ်ကိုအထိုးစကားပြောမှဖြစ်တယ်တိရတတတော်ဖျားသခင်ကနားလေလိုက်တဲ့ငယ်ပညာပြပါဖြစ်တဲ့သင်ရဲ့ဝိညာဉ်မျက်စိဝိညာဉ်နားကိုဘုရားသခင်ကပန့်စီမှာဖြစ်တယ်။ဟာလေလုယာဟာလေလုယာ။နောရဲ့တတတဲမှာဘလောက်ပဲပြဿနာများများမျက်မှောက်တော်ဆိုတဲ့ဘုရားရဲ့ဘုန်းတော်ကိုပုံဆောင်တဲ့ရှီထဲမှာရှိတဲ့တော့ရီကမင့်လေလေနောရဲ့သင်ပေါ်ကအပေါ်တက်လေလေပဲ။ရီကတောင်တစ်ခုလုံးကိုမြှုပ်သွားပြီ။ပြတနာကတောင်တစ်ခုလုံးကိုမြှုပ်သွားမယ်လေ။နောအီရဲ့စီဘုရားသခင်ရဲ့ဘုန်းတော်ဘုရားသခင်ရဲ့မျက်မှောက်တော်ကိုပုံဆောင်တဲ့နောအီရဲ့စီကအထဲမှာသတိစံတကောင်မှမသိရဘူး။နောအီမိသားစု၈ယောက်လည်းမသိရဘူး။ဒီကလာမှာသိရဲ့မိသားစုဟာနောအီကဲ့သို့ဤလောကရဲ့ပျက်စီးခြင်းထဲမှာမပါစီပါနဲ့။ဟာလေလုယာ။ဤလောကရဲ့ဆုံးရှုံးခြင်းထဲမှာတည့်ရဲ့မိသားစုတွေတည့်ရဲ့စည်းစိမ်ဥစ္စာတွေမပါစီပါနဲ့။နောဤကဲ့သို့ဖယားရဲ့စကားကိုယုံကြည်ပြီးတော့ဖယားရဲ့မျက်မှောက်တော်ထဲမှာနေ့ရက်စဉ်တိုင်းမှာတူဖယားတန်ကိုနေ့ရက်စဉ်တိုင်းမှာနားထောင်နေမယ်ဆိုရင်တည့်ရဲ့မိသားစုတည့်ရဲ့စည်းစိမ်ဥစ္စာတွေတည့်ရဲ့အရာခတ်သင်ကဆုံးရှုံးစရာကြောင်းမရှိဘူး။ဟာလေလုယာ။ပြည်နာဘလောက်ပဲကြီးကြီး COVID-19 ဘလောက်ပဲကြီးကြီးအရာခတ်သင်ကရှေ့နောက်တော်မြောက်ကနေတလောကလုံးကပြည်နာတိုင်တော်မှာမျက်မှောက်တော်ကိုပုံဆောင်တဲ့ဖီထဲမှာတင်ရှိနေသေးတော့တင့်ကိုဘယ်ရာကမှထီလို့မရအောင်အဘယ်ဒီမြတ်တင့်ကိုငင်းဆဲလို့မရအောင်ဟာလေလုယာဟာလေလုယာနောက်ထပ်တစ်ခုနောက်ထပ်တစ်ခုတရက်မှာပေတရုနဲ့ယေရှုတွေ့နေတဲ့အခါမှာ
ီတရုကငားမရခဲ့ငားမရတဲ့အခါမှာသူ့မှာယောက်ခမရှိတယ်တဲ့ပီတရုကချိန်တည်တာတော့မိန်းမရှိတယ်နော်မိန်းမမရှိဘဲနဲ့ယောက်ခမတော့မရှိနိုင်အောင်လေနော်ဆိုတော့အချီနီကတော့ပုံမှန်ကတငါတဲ့ဖြစ်တဲ့အတွက်ငားရရတယ်ဒီတစ်ခေါက်မှာပီတရုကငားမရငားမရတဲ့ချိန်မှာဒီအချင်းခက်ခဲတဲ့အချိန်မှာယေရှုကသူ့ရှိတဲ့ကိုရောက်လာပြီးတော့ရှင်နှစီရှိတဲ့ပီတရုလီကိုငားပွေရန်အတွက်ဖွင့်တောင်းတယ်ပီတရုလီကိုငားပွေရန်အတွက်အခွင့်တောင်းနေတဲ့ခါမှာပီတရုကငားပြေးလိုက်တယ်ကာနာကိုသွားတယ်ကာနာမှာယေရှုကနှုတ်ကပတ်တော်ကိုငားတယ်ကာနာကိုသွားတယ်ပါတယ်တရားဟောပြီးရပြီးတယ်ပြီးရောယေရှုကယင်နဲ့ရကိုရှိတော်ပိုက်ပွန်ကိုချတော်ဟာလေလုယာယင်နဲ့ရကိုယေရှုကရွှေခိုင်းတယ်ပထမဆက်စားခြင်းတော့ကံပြီးမှာပဲယင်နဲ့တဲ့နေရာကိုမတော်ခိုင်းသေးဘူးအနီးနားမှာပဲတော်ခိုင်းတယ်ယေရှုလီထဲမှာရောက်လာတဲ့အခါမှာဘုန်းတော်ကအဲ့ဒီလီထဲမှာပြည်နေတယ်တ냐လုံးပြည်တော်ကငါတွေမြားပြီမဲ့ပိုက်ပွန်ချက်မဲ့တကောင်မှမရတဲ့နေရာမှာယေရှုရဲ့စကားကိုနားထောင်တယ်။ဖျားသခင်ဘုန်းတော်နဲ့ပြည်နေတဲ့ဖီထဲကယေရှုထိုင်နေတာပေတရုသိတယ်။ပေတရုအဲ့ဒီဖီထဲမှာရှိတယ်။နမိတ်လက္ခဏာဖြစ်မယ်ဆိုတော့ဘောင်းဘောင်းသိတယ်။နာခံခြင်းနဲ့ဘာလုပ်နေကြလဲ။ပိုက်ပွန်ကိုချလိုက်တဲ့အခါမှာအောင်းစရာပေါင်းတယ်ဘုန်းတော်နဲ့ပြည်နေတဲ့ယေရှုထိုင်တဲ့နေရာမှာငားတွေတောင်စိတ်ဝင်စားလာတယ်ဟာလေလုယာဟာလေလုယာတကယ်တမ်းကျတော့အဲ့ဒီရှင်ကငားတကောင်မှမရတဲ့နေရာဖြစ်တယ်ဒါနဲ့ယေရှုကိုနေရာပြီးတဲ့ဖခင်သခင်နဲ့ဖခင်သခင်ရဲ့ဘုန်းတော်နဲ့ပြည်နေတဲ့ယေရှုအဲ့ဒီလီထဲမှာရောက်တဲ့အခါမှာဘုန်းတော်ရှိတဲ့နေရာလူမပြောင်းတဲ့ရှင်ထဲမှာရှိနေတဲ့ငားတော်မှပြည်သူတို့လီထဲမှာတော့မကောင်းယောဟန်လီထဲမှာတော့ပြည်နေတယ်ရှင်နစီနိလိုမတာဟာလေလုယာဟာလေလုယာဒါကြောင့်ဘုန်းတော်ကိုသင်နေရပြီတဲ့သင်မိသားစုမှာဖခင်ရဲ့ဘုန်းတော်ကိုသင်ဟာလက်ခံတယ်အချိန်ပေးတယ်သူ့ကိုအလုံးလုံးဖူရန်အတွက်သင်ဟာအဖို့အခါပေးတယ်ဆိုအလကားမဟုတ်ဘူးသင်အတွက်ပဲမဟုတ်ဘူးသင်ပတ်ဝန်းကျင်မှာရှိနေတဲ့လူတွေအားလုံးကိုလည်းကောင်းချီးဖြစ်စီဖူရန်အတွက်ဖြစ်တဲ့အဲ့ဒါကဖခင်ဘုန်းတော်ကိုကျေးဇူးချင်းဟာလေလုယာကြာအရေးကြီးတာကကျွန်တော်တို့ရဲ့တက်တာထဲမှာဖခင်ရဲ့ဘုန်းတော်ကိုကြိုဆိုတဲ့အခါမှာအလကားမဟုတ်ဘူးဖခင်ရဲ့ဘုန်းတော်ကိုကျွန်တော်နေရာပြည့်တဲ့နေတဲ့အခါမှာအလကားမဟုတ်ဖခင်ရဲ့ဘုန်းတော်ကိုကျွန်တော်တို့စာငတ်နေတဲ့အခါမှာအဖို့ခါပြည့်နေတဲ့အခါမှာအလကားမဟုတ်ဘူးအဲ့ဒါပီတရုသိနေတဲ့အခါမှာပီတရုကကိုတော်တဲ့ငါသာပိသားပါမျက်မှောက်တော်ရှိတဲ့နေရာမှာကိုအပိကိုကိုမင်းနဲ့ယေရှုကပီတရုကိုဒီအပိရှိလို့လုံးဝပြောဒါနဲ့ယေရှုရှိမှာပီတရုကကိုယ့်ကိုအပြစ်သားဖြစ်ကြောင်းသိတယ်ဟာလေလုယာသင်တဲ့ကျွန်တော်တခါတလေကြားရင်ဟာဒီလူကမားတယ်ဟိုလူကမားတယ်ဒီလူကဘာဖြစ်တယ်ကျွန်တော်တို့ကသူများကိုလက်ညှိုးထိုးတယ်သူပါသူပါသူပါတကယ်တော့ကျွန်တော်ကိုယ့်အမမြေမောက်တော်ထဲမှာသူ့အမမရှိဘူးသူ့အမမရှိဘူးကိုယ့်အမပီတရုကဖခင်ရဲ့မြေမောက်တော်ထဲမှာရောက်လာတဲ့အခါမှာကိုယ့်ကိုယ်ကိုမားကြောင်းကိုယ့်ကိုယ်ကိုခွန်အားနေတဲ့သူဖြစ်ကြောင်းသိလာတယ်ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေ့ကနေစပြီးတော့ကျွန်တော်မျက်မှောက်တော်ကိုဆံရအောင်သူတပားရဲ့အမားကိုလက်ညှိုးထိုးပြီးထောက်တဲ့သူမဟုတ်ပဲနဲ့ဖျားသခင်ရဲ့ဘုန်းတော်ကိုနေရာပေးပြီးတော့ဖျားသခင်ရဲ့အလုံးလုံးချင်းကိုကျွန်တော်အဖို့ခါပြီးပြီးတော့လှုပ်ဆောင်ရအောင်ဟာလေလုယာဟာလေလုယာကျွန်တော်တို့ရဲ့တက်တာတိုင်းမှာဖျားသခင်ရဲ့ဘုန်းတော်ရောက်လာရင်ဘလို့အရာတွေဖြစ်သွားလဲအတက်တာတိုင်းမှာဖျားသခင်ဘုန်းတော်ရောက်လာဘလူမျိုးအပြောင်းလဲတွေရှိလာလဲနောက်ထပ်တစ်ခုအခုနာတော့ဘုံတော်ကိုနေရာပေးတဲ့အခါမှာပီတရုရဲ့တက်တာထဲမှာအပြောင်းလဲတွေအများရှိလာတယ်။နောရဲ့တက်တာထဲမှာအပြောင်းလဲတွေရှိလာတယ်။ပြီးတော့ဒီနေရာမှာနောက်ထပ်တစ်ခုကြတော့ဘုံတော်ထဲမှာကျွန်တော်တို့ရဲ့တက်တာထဲမှာဘုံတော်ရောက်လာတဲ့အခါမှာဘလူမျိုးအပြောင်းလဲတွေရှိလာတယ်။ယောဟန်ခန်းကြီး9ကိုဒီကောကြည့်ကြည့်အောင်ယောဟန်ခန်းကြီး9ယောဟန်ခန်းကြီး9မှာကျွန်တော်မင်တွေ့ရတဲ့အရာတခုရှိတယ်အဲ့ဒါတကယ်အအောင်စရာကောင်းတဲ့အရာတခုဖြစ်တယ်
ယောဟန်ခန်းကြီး9မှာကျွန်တော်အငယ်တိကနဲ့တူကဖတ်ရအောင်ချွနောက်မှယုဒပွဲခံစဉ်တွင်ယေရှုသည်ယေရုရှလင်မြို့သို့ကြွတော်မူ၏ယေရုရှလင်မြို့၌တိုးတကားနာမှာဟေပြဲပါတာစကားဖြင့်ဘီတီတဒအမိရှိသောရှိကရှိထူရှိကံဒီကနာပင်ငါဆောင်နဲ့ပြည့်စုံ၏ထူကနာပင်တို့၌မျက်စိကံချီမစွန်းကိုပင်ချောက်တော်သူတို့မှစာ၍အနာယောဂဆွဲတော်သူအများအနာယောဂဆွဲတော်သူများအပေါင်းတို့သည်ရည်လှူရှာခြင်းကိုမျောလင့်၍နေကြ၏အကြောင်းမူကားအချိန်တန်လင်ကောင်းကင်တစ်ပါးသည်ရည်ကံတို့ဆင်းသက်၍ရည်ကိုလှူရှာတတ်၏ထို့သို့ရည်လှူရှာသည့်နောက်ရှေးဦးစွာဝင်တော်သူသည်မိမိ၌စွဲသမျှသောအနာယောဂနှင့်ကျင်းလွတ်ခြင်းတို့ရောက်တတ်၏ဟာလေလုယာယောဟန်ခန်းကြီး9ထဲမှာကျွန်တော်ဘာအကြောင်းတွေမြင်တွေ့ရလဲဆိုရင်ရည်ကံတကံရှိတယ်သူတကနာမှာရီကန်တကအဲ့ဒီရီကန်ကတဲ့ဘီတီတရာဆိုတဲ့နာမည်ရှိတယ်တဲ့ဒီရီကန်ရှိတယ်အမတားမထိုးစားနဲ့အဲ့ဒီရီကန်မှာတဲ့လူနာတွေချီမစွန်းတော့သူမျက်စိကန်တော့သူကိုပင်ချောက်တော့သူတွေအနာယောဂဆွဲတဲ့သူအားလုံးကရောက်လာတယ်အနာယောဂဆွဲတဲ့သူအားလုံးကရောက်လာတယ်အဲ့ဒီအနာယောဂဆွဲတဲ့သူဘာကြောင့်ရောက်နေတလဲဆိုရင်အဲ့ဒီနေရာမှာရည်လာလှုပ်နေတဲ့အခါမှာအရင်ဆုံးခုန်ချနေတဲ့သူကရှိသမျှအနာယောဂါကဂျမ်းမာချင်းရလို့တဲ့။အကြောင်းမာသဲခန်းကြီး6ထဲမှာယေရှုကတိကျတင်ထားပြီးသားကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့ရပါကိုတော်၏နာမတော်အားယုံကြည်လေးမျက်ချင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလူတော်သည်ကောင်းကင်ဘုံ၌ပြည့်စုံတကယ်သို့မိချေပေါ်မှာပြည့်စုံပါစေသောယေရှုဆုတောင်းချက်တင်ပြီးတော့အလကားတင်ပြီးတော့မဟုတ်ဘူးအလကားတင်ပြီးတော့မဟုတ်ချစ်ချင်းတော့ယောဟန်ခန်းကြီး9မှာယောဟန်ခန်းကြီး9မှာဗီတိတရအိမ်မှာဘာလို့လူတွေကြားမာတာလဲဆိုရင်ကောင်းကင်တမန်တွေစင်းကြွပြီးတော့ရီလာလှုပ်တယ်ပဲကောင်းကင်တမန်ဆိုတာဘယ်မှာနေရလဲဆိုရင်ဖခင်ရဲ့ရှိတဲ့နေရာဖခင်ကအတူတူနေတဲ့တို့ဖြစ်တယ်သူစင်းကြွလာတဲ့အခါမှာကောင်းကင်ရဲ့အရာတာကိုသူတည်ဆောင်တော့တယ်ဖခင်ရဲ့ဘုန်းတော်ကိုတည်ဆောင်တော့တယ်အဲ့ဒီရှီကန်လာလှုပ်နေတဲ့အခါမှာဖခင်ရဲ့ဘုန်းတော်ရောက်လာတဲ့နေရာပထမဆုံးခုန်ချတဲ့တို့ကရှားမှချင်းရတယ်ကြီးကြီးပထမဆုံးရောက်လာတဲ့တို့ကရှားမှချင်းရတယ်ဒါကြောင့်ခေါ်တာတော့ကျွန်တော်ပြောထားပြီးသားရတစ်ခုရှိတယ်ဘုန်းတော်ရှိတဲ့နေရာမှာအနာရောဂါမရှိဘူးဆိုတော့အဲ့ဒါပဲCOVID-19 ယောဂါလည်းမရှိဘူးဖျားသခင်ရဲ့ဘုန်းတော်ထဲမှာကောင်းကင်နိုင်ငံမှာဘာယောဂါမှမရှိဘူးအစာယောဂါလည်းမရှိဘူးမျက်လုံးမုန်တယ်ဆိုလည်းမရှိဘူး Hallelujah ကင်ဆာယောဂါလည်းမရှိဘူးအောက်ဆီဂျင်နေမလို့ Hallelujah နေမရှိဘူးလမရှိဘူးကောင်းကင်နိုင်ငံမှာဖျားရှိတဲ့နေရာမှာသူ့ရဲ့ glory သူ့ရဲ့ဘုန်းတော်နဲ့အလင်းတွေထွန်ပြထားတယ်ဖျားသခင်ရဲ့ဘုန်းတော်အဲ့ဒီဘုန်းတော်ထဲမှာလောကလိုအနာမရှိဘူးဒါကြောင့်အဲ့ဒီဘုန်းတော်ကိုတည်ဆောင်တဲ့ကောင်းကင်တစ်ပါးရေပေါ်မှာဆင်းကြွလာတဲ့အခါမှာလူတွေကချက်ချင်းယောဂပယ်တွေကကျမ်းမာခွင့်ရတယ်ဟာလေလုယာဒီညမှာသင်ရတတ်တာထဲမှာဖျားသခင်ရဲ့ကောင်းကင်တစ်ပါးဆင်းကြွပြီးတော့သင်ကိုကျမ်းမာခြင်းပြီးမယ်အခုချက်ချင်းကျမ်းမာယေရှုနာမနဲ့အမိပေးတယ်ပြားလေကြီးရဲ့တကူတော်ကိုသူတို့ပေါ်မှာစီရတယ်။ကောင်းကင်ရဲ့အရာတာတွေသူတို့ပေါ်မှာဆင်းသက်စီပါ။ယေရှုနာမနဲ့ကြီးရတယ်။သူတို့ဒီကြားမှာတော့ဖြစ်ပြီ။ဟာလေလုယာဟာလေလုယာ။အဲ့ဒီအချိန်မှာယေရှုကဘာလုပ်နေတယ်လဲကျွန်တော်တို့ကဆက်လက်ပြီးတော့ဖတ်ရအောင်။ခိုင်းငယ်9ကို။ထူအား38နှစ်ပတ်လုံးယောဂဆွဲသောသူတစ်ယောက်ဒီရီကာနာမှာရှိ။ထို့သူဒီ3လုံးနေဒီကိုယေရှုမိန်တော်မူ၍ကြာလပြီးဟုသိတော်မူလေ။တင်းဒီကြမ်းမှချင်းတို့ရောက်လို့တော့မိတော်မူ၏နာတော်တို့ကလည်းတခင်ရီလှောက်ရှာတော့အခါရီကံထဲတို့အကျွန်ုပ်ကိုတွန်းထားမည်သူမရှိပါအကျွန်ုပ်သွားစဉ်တွင်အခြားတော်သူသည်အကျွန်ုပ်ရှိမှဝင်တတ်ပါသည်ဟုလျှောက်လေ၏ယေရှုကလည်းယေရှုသည်လည်းထားလောကိုအိယာကိုဆောင်၍လှမ်းတော်လောဟုမိန့်တော်မူသည်မှမိတော်မူသည်ခနာချင်းတွင်ထူသူသည်ပကတိအဖြစ်သို့ရောက်၍မိမိအိယာကိုဆောင်တဲ့လှမ်းသွား၏ဟာလေလုယာအဲ့ဒီနေရာမှာယေရှုရောက်တဲ့အခါမှာတ
တကယ်တမ်းကျတော့အဲ့ဒီကြီးကံကဖရာဘုန်းတော်ထင်ရှားတဲ့နေရာဖရာရဲ့ကောင်းကင်တမဆင်းကြောပြီးတော့လူတိုင်းကိုကြမ်းမာခြင်းပြတဲ့နေရာအခုချိန်မှာကောင်းကင်တမဆင်းကြောကောင်းကင်တမမဆင်းကြောဒါပေမဲ့ဖရာဘုန်းတော်နဲ့ပြီးတဲ့ယေရှုကိုယ်တိုင်အဲ့ဒီနေရာမှာဆင်းကြောနေပြီဟာလေလုယာဟာလေလုယာဟာလေလုယာအဲ့ဒီလူမှာယုံကြည်ခြင်းမရှိတော့ဘူးငါစိတ်တကျနေပြီဟာငါမှာယေကံတဲမှာဆွဲပြီးမဲ့တို့လည်းမကျူရီကန်ထဲမှာချက်ပြီးမဲ့တို့လည်းမရှိဘူးသူ့မှာ complaint တွေများလာပြီတခါလေကျော်ပွဲလက်တာထဲမှာလည်းဘလောက်ပဲဆူတောင်းဆူတောင်းအပြည့်မရတဲ့အခါဘုရားကိုစာပြီး complaint တက်လာတယ်မနေ့တုန်းကမြန်မာပြည်ကနေနော်လူတယောက်ဆူတောင်းလာခါနဲ့ဘလောက်ပဲဆူတောင်းဆူတောင်းတဲ့မချမ်းမာနိုင်ဘူးတဲ့ဘုရားကအချင်းချင်းအပြစ်တင်မိတယ်တဲ့ကျွန်တော်အပြစ်ချင်တယ်ကျွန်တော်ကဘုရားကိုအပြစ်တင်ဖို့ရန်အတွက်မဟုတ်ဒီမှာ38နှစ်လုံးလုံးအသက်ရှင်တဲ့ခက်ခဲပေါင်းများစွာကြုံတွေ့ပြီးတော့ကိုယ်တုံးလုံးနေတဲ့လူတယောက်လည်း38နှစ်လုံးလုံးဖြစ်နေပြီပဲမကြမ်းမာလာတဲ့ကောင်ဖျားကွာပစ်တင်လာတယ်ငှောက်ဆွဲချက်ပြီးမဲ့တော့မရှိဘူးဘဝန်းကျင်ကပစ်တင်လာတယ်ဒါပေမဲ့သူမသိတာကအဲ့ဒီနေရာမှာဖျားရဲ့ဘုန်းတော်ကနေရာယူနေတယ်အဲ့ဒီနေရာမှာယေရှုကိုယ်တိုင်ရောက်လာပြီယေရှုကိုယ်တိုင်ရောက်လာတဲ့အခါမှာယေရှုကဘာပြောခဲ့လဲယေရှုကလည်းထားတော့ကိုယ်အိယာကိုဆောင်ရထမ်းတော်လို့မိတော်မူသည်ခဏချင်းလွန်ထိုးတို့ဒီပကတိအဖြစ်တို့ရောက်၍မိမိအိယာကိုဆောင်ရရောက်သွားရယ်ဟာလေလုယာဟာလေလုယာတေးရတတ်တာတည်းမှာတေးတစ်ချိန်လုံးကအယံဆုတောင်းခဲ့တယ်အယံဆုတောင်းခဲ့တယ်ဘုရားကြီးရဲ့ဘုန်းတော်အယံဆံမှာပဲတေးဆုတောင်းခဲ့တယ်ပြန်မရခဲ့ရင်တော့မှဒီညမှာရမယ်ဟာလေလုယာ38နှစ်ပတ်လုံးယောဂတဲ့တော်မှာစိတ်တကြပြီမဲ့လေယေရှုကိုယ်တိုင်ကအဲ့ဒီနေ့မှာချက်ချင်းကြမှာချင်းပြီးတယ်လို့ပဲဒီညမှာသင်ဟာဒီ38နှစ်ပတ်လုံးယောဂတဲ့လို့ပဲတစ်ချိန်လုံးကသင်စွတ်ကောင်းခဲ့တဲ့အရာတွေအလုံးမရခဲ့ရင်တော့မှဒီညမှာဘုရားကသင်ဖို့ဖြည့်ပေးလာပါဖြစ်တယ်ဟာလေလုယာသင်ရဲ့အနာယောဂတဲ့တွေသင်ရဲ့အနာယောဂတွေသင်ရဲ့မိသားစုအခက်ခဲတွေသင်စွတ်ကောင်းခဲ့တယ်သင်ရဲ့အတ္တတရားဘုရားဘုန်းတော်ဘုရားဆံငါခဲ့တယ်ကိုယ်တော်ပြတာပါပြတာပါတခါမှဘုန်းတော်ကိုမင်းတို့ရအောင်ဒီနေ့မှဖခင်ရဲ့ဘုန်းတော်မင်းတို့ရအောင်ဒီနေ့မှဖခင်တကယ်အောဖွေရသူ့ရဲ့အလုံးလုံးချင်းကိုတင်မင်းတို့ရမယ်ဟာလေလုယာဟာလေလုယာစိတ်ဓာတ်မကြပါနဲ့ယေရှုဘာပြောနေသလဲသင်ယုံကြည်ပါဟာလေလုယာဟာလေလုယာဟာလေလုယာကျွန်တော်ဆက်လက်ပြီးသွားရအောင်ကျွန်တော်ဆက်လက်ပြီးသွားရအောင်ဓမ္မရဆိုရင်သုတ္တဆာဆောင်အခန်းကြီး၅ထဲမှာလည်းရှိတယ်ဓမ္မရဆိုသုတ္တဆာဆောင်ကျွန်တော်ဖတ်တော့ကျွန်တော်ဖတ်တော့ဓမ္မရဲ့ဆိုသုတ္တဆာဆိုအခန်းကြီး၅ထဲမှာဘာအကြောင်းကိုမြင်တွေ့ရလဲဆိုရင်ညီမအကြောင်းကိုကျွန်တော်မြင်တွေ့ရတယ်ညီမဟာနူနာဆွဲတဲ့လူတယောက်ဖြစ်တယ်ညီမဟာနူနာဆွဲတဲ့လူတယောက်ဖြစ်တဲ့အခါမှာသူ့မှာအကျံမရှိတော့သူ့မှာအကျံမရှိတော့အပြင်ပိုင်းတရံကြီးရတယ်အားလုံးကကိုခန္ဓာထဲမှာနူနာတွေနဲ့ပြည်နေတယ်နူနာတွေနဲ့ပြည်နေတယ်အဲ့ဒါကိုသူပျောက်ချင်တဲ့အခါမှာသူဘာလုပ်နေတယ်လဲဆိုရင်ဖျားလူဖြစ်တဲ့ဖျားလူဖြစ်တဲ့အဲလိရှဲရှိယာကိုသွားတယ်အဲလိရှဲရှိယာကိုသူသွားပြီးတော့ကျမ်းမာဖို့ရန်အတွက်သူကဆူတောင်းသွားခိုင်းတယ်အဲလိရှဲကဘာလုပ်နေတယ်လဲသူကိုတိုင်တော်စကားပြောသူအနာမှာနေတဲ့ကီဟဇီကိုစကားပြောခိုင်းတယ်ဂျော်ဒန်မီကိုတွားပြီးတော့ခေါနာချင်းတွားစိန်မှာဘုရားကကြားမှာချင်းပြီဒါပဲအထက်ပြောင်းဝင်တပည့်လည်းနည်းနည်းမာနာကြီးတဲ့ထင်တယ်နော်ကီဟဇီလည်းနည်းနည်းမာနာကြီးတဲ့ထင်တယ်တကယ်ဗိတ်သိက်ခံတဲ့ပရောဖက်ကြီးနားမှာနေတော့နော်တိတ်ပြီးတော့စကားမပြောထင်တယ်အခုဂျော်ဒန်မီမှာတွားပြီးတော့ခေါနာချင်းတွားစိန်ဂျော်ဒန်မီကနေခေါနာချင်းစိန်တဲ့ကိုခန္ဓာကပြောင်းလဲသွားမယ်အရှမ်းစိတ်ဆိုးတယ်နေမန်ကဒါပေမဲ့သူဘာလုပ်နေတယ်ဆိုရင်ဒီစကားကိုသူယုံကြည်တယ်ဂျော်ဒန်မစ်ကအဖြစ်တဲ့ကိုနေမန်ကပေါင်းအောင်သိတယ်အချိန်တုန်းကဂျော်ဒန်မစ်မှာဘလူဖြစ်တဲ့ခဲ့တယ်လေသူသိတယ်ရီတော့မကောင်းပေမဲ့နာခံချင်းနဲ့သူသွားလိုက်နာခံချင်းနဲ့သူသွားလိုက်တဲ့အခါမှာတချိန်နေတယ်မရောနောက်တစ်ချိန်ပြန်နေတယ်မရောနောက်တစ်ချိန်ပြန်နေတယ်မရော6ချိန်အတိနေနေပြီဘာမှထူးခြားမရှိဘူးခေါနာချိန်အတိနေတော့တဲ့အခါမှာသူ့ရဲ့ဥခါနာထဲမှာအသားရည်တွေအလုံးကတငင်အသားရည်ကဲတို့ပြောင်းလဲသွားတယ်ဟ
Hallelujah. Eri Jordan mima bari chipe kebale. Eri Jordan miso paya loloredia. Paya bono loloredia. Hallelujah. Hallelujah. Jordan misura yoshuruye. Jordan mipogane shoko kerenia. Paya bono chimazo tinsha kerenia. Paya etaguro paya atashinesure tinsha kerenia pide. Eri Jordan mima bari pidile, Kongi han, Najan Quebino, Ito di nga, Nitamia noya, Nai chita pidi, Yeshu yin the chinganakama, Kongi, Najan Quere, Nia, Achani yama, Eri Jordan mibe pide. Yeshu big the Akanta machine, big the Yare, Niagare, Eri Jordan mibe pide. Hallelujah. Eli Shane, Eli Yaga. Pile na chen kwere niyaga. Eri Jordan mi bepsi de. Hallelujah. Hallelujah. Eri payaya bongo tinshare niya. Payaya taguro tinshare niya. Payaya nami lekana tinshare niya ma. Tuwa puya na dabero ka tukome biyo re. Jordan mi ma tuwa biyo. Kuna ching dosi ma. Kuna ching dosi ma. Jamma la le. Hallelujah. Diga lama chino le. Ayeshi puya na chino sudao ne. Yeshi Buya no Jino Sudao Nega Ma. Luri ga akku Sudao Ne, akku Shi Guare. Salabi ro Jino Bu. Sudao Na Ka Ne. Jino Pyo Pyo Re. Jino Sudao Ne Video Gu Ji Ba. Akku Ti Chia Daim Ba. Ti Chia Daim Ba. Aching Jing Daim Ba. Video Gu Pya Na Thong Ba. Pya Na Thong Bing. Kona Jing Pya Daim Ba. Kona Jing Pya Daim Ba. Pya Da Geng Ga. ဒီညဟာတင်းရလွမြောက်လွမြောက်တဲ့နေဖြစ်တယ်တင်းရကိုခန္ဓာထဲမှာကောင်းကင်ကြီးပြားတဲ့ဘုရားသခင်ရဲ့ဘုန်းတော်ကအခုစပြီးနေရာယူနေပြီအဲ့ဒီဘုရားသခင်ရဲ့ဘုန်းတော်ထဲမှာနာယောဂမရှိဘူးအဲ့ဒီဘုရားသခင်ရဲ့ဘုန်းတော်ထဲမှာနာကျင်ခြင်းဆိုတာမရှိဘူးအဲ့ဒီဘုရားသခင်ရဲ့ဘုန်းတော်ထဲမှာကျွန်တော်တို့ရဲ့အသက်တာထဲမှာမလွမြောက်ခြင်းချီတောင်းခြင်းဆိုတာမရှိဘူးအရာခတ်သင်က
ဟိုကိုကိုကိုဘာမှမဟုတ်ဘူးလို့အားငယ်နေတဲ့သူတွေဖခင်ရဲ့ဘုန်းတော်ထဲမှာရောက်လာဖခင်တကူတော်နဲ့ပြီးဝလာတဲ့အခါမှာအားငယ်တဲ့သူတွေအားလုံးကရဲကြီးနဲ့တို့ဖြစ်လာတယ်ရဲကြီးနဲ့တို့ဖြစ်လာတယ်ဟာလေလုယာဟာလေလုယာမာကုတ်ခန်းကြီး16အခန်းငယ်16ကိုခဏလောက်ကြည့်စစ်ကြည့်လေမာကုတ်ခန်းကြီး16အခန်းငယ်16ฮาเลลูยาฮาเลลูยามาโกคันดิ16อคายเง19มาบายีทะเลสุยยงจีตอตรุนะผิอันตอนะมีลักษณะหมอกางาอินามะกว่ามีเปยนัสโซโรกูนินโดจาตะโทชาตอบาดาสกาญูญูโรกูเปียวจาตะมวยโดกูบ้านไก่จาตะตีสีตัดตออสิกอตอกูตอกซาเมตอกซาเลบิโอปาเนกินวะตะမကြမှာတော့သူတို့အပေါ်မှာလက်ကိုတရချမ်းသာပေးကြတာမိတော်မူတယ်။ဟာလေလုယာ။မာကုတ်ခန်းကြီး16အခန်းငယ်မအခန်းငယ်19မှာအခန်းငယ်19မှာဘုရားသခင်ကပြောထားတဲ့အရာရှိတယ်။ယုံကြည်တော်သူတို့မှာဖြစ်အပ်တဲ့အမိလက္ခဏာဖြစ်အပ်တဲ့အမိလက္ခဏာ
ဖြစ်ဖို့ဖြစ်ရမယ်အဲ့ဒီအရာကဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဟာဘုံတော်ထဲမှာနေဖြစ်ဖို့ဖြစ်ရမယ်ယာဖရာသခင်ရဲ့အလုံးလုံးချင်းကိုကျွန်တော်တို့ယုံကြည်ဖြစ်ဖို့ဖြစ်ရမယ်ယာမဟုတ်ပဲနဲ့ကျွန်တော်တို့ကဒီစံစာဥကူပဲဖတ်ပြီးတော့ဝိညာဉ်တော်နဲ့မတွာလာရင်ကျွန်တော်တို့ကကွန်ပလန်တက်တဲ့သူပဲဖြစ်မှာကျွန်တော်သိဖို့လိုတယ်ကျွန်တော်သိဖို့လိုတယ်ကျွန်တော်ရဲ့တက်တာတိုင်းမှာဖရာသခင်ရဲ့ logos ကတော့ဘယ်တော့မှပြောင်းမှာမဟုတ်တယ်မြန်မာ rima တော့ပြောင်းသွားတယ် rima ဆိုတာယခုဖွင့်ပြချက်ယခုဖရာသခင်ဖွင့်ပြတယ်အဲ့ရ hallelujah ဒါကြောင့်စံစာတဲ့မှာဖရာရဲ့ prophet တွေကဘာလုပ်နေတယ်လဲဆိုရင်ဖရာရဲ့ prophet တွေကတိဆောက်ဖို့ရန်အတွက် prophet ပြောရတယ်ဒါပေမဲ့ဟေရှာယကျတော့ဘာလုပ်နေတယ်လဲဟေစကိမင်းကြီးကိုတည်ရမယ်တယ်ဟေစကိမင်းကြီးကိုတည်ရတယ်တိဆောက်စရာမဟုတ်ဘဝတစ်ခုလုံးဘယ်တော့မှပြတ်မလာနိုင်တော့တဲ့အခြေအနေ hallelujah အဲ့ဒီရမှာတော့ပြတော့တင်တည်ရမယ်ခရင်ဘောနေမစင်းရအောင်တည်တော့မယ်ဒါပေမဲ့သူဘာလုပ်နေတယ်ထရန်ဘက်ကိုကြည့်ပြီးတော့သူစပြီးစတောင်းလာကိုယ်တော်ကျွန်တော်ပြုတ်ခဲ့တဲ့အရာတွေကိုပြန်နေပြီးတော့အောက်မိပြီးပါပြန်နေတရိယာပြီးပါသူဆွတောင်းနေတဲ့အခါမှာဘုရားသခင်ရဲ့ရီမာကချက်ချင်းရောက်လာတယ်ဟေရှာယကြီးကအခုချက်ချင်းသွားနောက်ထပ်15နှစ်အသက်ပြန်ရှင်ရမယ်ဟာလေလုယာသူ့ရဲ့တိုင်းပြည်ရန်သူရန်သူရဲ့လူယုံချက်စီးမဲ့နေရာကနေငါကယ်တင်ပြီးမယ်ဟာလေလုယာဒါပေမဲ့ဘာသာရေးတွေကဘာလုပ်နေတယ်ဆိုရင်အဲ့ဒီအရာတွေကိုကျဲတိုက်မှာမဟုတ်ယေရှုသမီးလက္ခဏာလောက်တဲ့ຢာတွေအလုံးကိုဘယ်သူတွေကကဲရနေတဲ့ဆိုကျန်တော့ပုပ်ပုဖာရရှဲတွေအလုံးကဲရနေဟာလေလုယာဖာရရှဲတွေကဲရနေကျန်စာမတတ်တဲ့တော့မကဲရဘူးယေရှုရဲ့နာမည်လက္ခဏာလောက်နေတဲ့အရာခတ်သိမ့်ကိုဖာရရှဲတွေကတစ်ခုမကြိမ်ကဲရနေတစ်ခုမကြာပြစ်တင်နေတယ်ဒီနေရာမှာသင်ဟာယေရှုပြုတ်ခဲ့တဲ့နမိတ်လက္ခဏာတွေကိုကဲရတဲ့တော့မလုပ်ပါနဲ့ဝိညာဉ်တော်လုတ်ခဲ့တဲ့နမိတ်လက္ခဏာတွေကိုကဲရဖို့မလုပ်ပါနဲ့ဟာလေလုယာကျွန်တော်တို့ဟာကျန်တာပုဂ္ဂိုလ်မလုပ်ပဲနဲ့ကျွန်တော်တို့ဟာဝိညာဉ်တော်နဲ့တွာလာတဲ့ပုဂ္ဂိုလ်လို့ရဟာလေလုယာဝိညာဉ်တော်နဲ့တူတွာလာမယ်ဝိညာဉ်တော်ပြောတဲ့စကားကိုနေ့ရက်စင်တိုင်းမှာနားထောင်မယ်ဖခင်တကယ်ဘုန်းတော်ကိုစံကားပဲအဲ့ဒီဘုန်းတော်ထဲကနေဝိညာဉ်တော်ကနေ့ရက်စင်တိုင်းမှာကျွန်တော်တို့ကိုစကားပြောမယ်ဒါဆိုကျွန်တော်တို့ဘယ်တော့မှလမ်းလွဲမှာမဟုတ်ဘတော်မှာလမ်းလွဲမှာမဟုတ်ဟာလေလုယာဟာလေလုယာအဲ့ဒီဝိညာဉ်တော်ကဘာပြည့်လဲဆိုစိုးနေတဲ့သူကိုလည်းမလိမ္မာတဲ့သူကိုလိမ္မာစေခဲ့တယ်ကျွန်တော်တို့ရဲ့အတ္တတဲမှာအဲ့ဒီဝိညာဉ်တော်နဲ့တွာလာရဲဆိုရင်သင်ဟာဘသူကမှသင်စိုးတယ်မကောင်းလို့ပြောစရာမလိုအဲ့ဒီမကောင်းတဲ့အရာတွေအားလုံးကိုလိမ္မာစေတာကတန်ရှင်သောဝိညာဉ်တော်ဖျားဖြစ်တယ်တန်ရှင်သောဝိညာဉ်တော်ဖျားကိုဘယ်ချိန်မှရောက်လာလဲဆိုရင်ကျွန်တော်တို့ဖျားသခင်ကိုဆံလာပြီးအဲ့ဒီဘုန်းတော်ကိုမျှော်လင့်နေတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ဖျားကကျွန်တော်အပေါ်မှာစင်ကြောပြီးတော့ဖျားရဲ့ဘုံတော်စာပြီးတစ်ခုပြီးတစ်ခုအလုံးလုံးလာတယ်တစ်ခုပြီးတစ်ခုအလုံးလုံးလာတယ်ဟာလေလုယာဟာလေလုယာဒါကြောင့်မာသဲခန်ကြီး21ကိုကျွန်တော်ဆက်ဖတ်စီချင်တယ်မာသဲခန်ကြီး21မှာဒီလိုရေးထားတယ်အံ့ဩစရာအရင်ကောင်းနေတဲ့တစ်ခုအဖြစ်အပျက်တစ်ခုဖြစ်တယ်မာသဲခန်ကြီး21မှာကျွန်တော်ကြည့်နေအရင်အံ့ဩနေတယ်ဒီနေ့အောင်းပါပါဒီနေ့အောင်းပါပါကျွန်တော်ဖတ်တယ်ဖတ်တယ်ဒါပေမဲ့ကျွန်တော်ဖတ်နေတဲ့အခါမှာဒီနေ့ကအချားဟာမျက်မတူပဲねဒီမာသဲ21ကကျွန်တော်တို့အရင်ထူချနေတယ်မာသဲကကြီး21အငယ်စနစ်ကနေလူတော်ဖတ်ရအောင်ယေရှုနေဖျားကြီးဗိမာန်တော်တို့ဝန်တော်မူပြီးဒီဗိမာန်တော်၌ရောင်းဝယ်တော်သူအပေါင်းတို့ကိုတင်းထုတ်၍ငွေလဲတော်သူတို့ခုံများကို၎င်းချိုးငယ်ရောင်းတော်သူတို့ဤထိုင်နေရထိုင်နေရကို၎င်းတွန်းလဲတော်မူတဲ့ငါအင်ကိုစွတောင်းရအင်ပို၍ခေါ်ဝေကြလတာဟုစံစာ၌လာတော်လဲတင်တို့သည်ထိုအင်ကိုဓမြတွင်ဖြစ်စီကြပြီတကားဟုမိန့်တော်မူ၏ထိုအခါဗိမ္မာန်တော်၌မျက်စိကံတော်သူချီမစွန်းတော်သူမျက်စိကံတော်သူချီမစွန်းတော်သူတို့သည်အထံတော်သို့လာ၍သူတို့အနာယောဂါကိုငင်းစီတော်မူ၏ဒီနေရာမှာကြည့်အစမှာယေရှုကဂျေရုရှလင်ရဲ့ဗိမာန်တော်ရောက်နေတဲ့အခါမှာယောဂါတည်းမရှိဘူးယောဂါတည်းမရှိဘူးတခြားမှာယောဂါတည်းမရှိဘူးဘယ်သူတွေပဲရှိနေတယ်လဲဆိုရင်ယောင်းဝယ်ရေလုံနေတဲ့သူတွေပဲရှိတယ်ဘုရားကျောင်းမှာယောင်းဝယ်ရေလုံနေတဲ့စီးပွားလုံနေတဲ့သူတွေပဲရှိတယ်
ယောဂတဲ့တယောက်မှမရှိဘူးယေရှုကအဲ့ဒီနေရာကိုရောက်တဲ့အခါမှာအရှမ်းကိုတော်သားထွက်တယ်ငါအိမ်ကစွတ်တောင်းမဲ့အိမ်ဖြစ်တယ်ဘာလို့ဒီလိုစီးပွားရေးတွေလုပ်နေရတာလဲဘာကြောင့်ခိုးရီဘာကြောင့်ဂျူးငက်တွေကိုရောင်းနေရတာလဲဘာကြောင့်သူတို့ကိုချီထားရတာလဲဘာကြောင့်ငွေတွေကိုလဲနေတဲ့စပွဲတွေလုပ်ရတာလဲလုံးနေတဲ့စပွဲတွေခုံဒီအားလုံးကိုရိုက်ချူပလိုက်တယ်ယေရှုကဘာလို့ဒီတဲ့ကျိုးတွေယူပြီးတော့အကုန်လုံးရိုက်ထည့်ပလိုက်တဲ့အခါမှာအဲ့ဒီနေရာမှာရှိတဲ့လူတွေအားလုံးဗိမာန်တော်ထဲကအကုန်ထွက်ပြီးတဲ့အခါမှာတဲ့ဘာဖြစ်သွားလဲဘာဖြစ်သွားလဲအနာယောဂတဲ့တွေကရောက်လာတယ်အနာယောဂတဲ့တွေရောက်လာတယ်တကယ်တမ်းကျတော့ဗိမာန်တော်ဆိုတာစွတ်တောင်းတဲ့နေရာဖျားတကယ်ဗိမာန်တော်ဆိုတာစွတ်တောင်းတဲ့နေရာအဲ့ဒီစွတ်တောင်းတဲ့နေရာမှာစွတ်တောင်းဖို့ရတဲ့နေရာပြီးတော့မဲ့ဖျားရဲ့ဘုန်းတော်ကိုမချူဆိုတော့မဲ့မိမိအကျူးအတွက်စီပေါ်ရေးကိုလုံနေတယ်ယေရှုအယံစိတ်ဆိုးတယ်ဂျိုးငဲ့တွေကိုချီထားတယ်ဂျိုးငဲ့တွေကိုသူတို့ချုပ်မောင်းထားတယ်ဂျိုးငဲ့ဆိုတာဘာကိုပုံဆောင်နေတယ်လဲဆိုရင်တန်ရှင်သောဝိညာဉ်တော်ပုံဆောင်ခြင်းဖြစ်တယ်အဲ့ဒီချုပ်ကအသင်းတော်မှာတန်ရှင်သောဝိညာဉ်တော်အလုံးလုံးဖူးရအတွက်ချုပ်နှောင်ထားတဲ့သူတွေတန်ရှင်သောဝိညာဉ်တော်ဆိုတာနည်းနည်းပါးပါးပဲလုံလို့ရတယ်အခြားသောဘာစကားပဲပြောလို့ရတယ်အဲ့လောက်ချုပ်နှောင်ထားတဲ့နေရာမှာယေရှုကရန်တော်သားထွက်နေကျွန်တော်တို့ကအသင်းတော်မှာတန်ရှင်သောဝိညာဉ်တော်ကိုလွတ်လပ်စွာနေရာပြည့်တယ်လှုပ်ချင်တာလှုပ်လှုပ်ချင်တာလှုပ်ဟာလေလုယာကျွန်တော်ရဲ့တတားထဲမှာလည်းကျွန်တော်တန်ရှင်သောဝိညာဉ်တော်ကိုနေရာပြည့်ထားတယ်ကိုတော်ကျွန်တော်ရဲ့တတားထဲမှာမချစ်ဖူးတဲ့နမိတ်လက္ခဏာတွေဖြစ်စီပါမချစ်ဖူးတဲ့နမိတ်လက္ခဏာတွေဖြစ်စီပါကျွန်တော်ဆုတောင်းတယ်မချစ်ဖူးတဲ့နမိတ်လက္ခဏာယေရှုကအဲ့ဒီနေရာမှာလူတွေအားလုံးကိုရိုက်ချိုးပြီးတော့အကုန်လုံးတခြားနေရာရောက်သွားတဲ့အခါမှာသူဘာလုပ်နေတယ်ဆိုရင်စပြီးတော့ယေရှုဟာဂျုံငှက်တွေကိုစာထုတ်ပေးလိုက်တယ်ချီနောင်ထားတဲ့နေရာကနေစာထွက်လိုက်တဲ့အခါမှာလွတ်လပ်စွာချိုးငဲ့တွေကထုတ်ရှားလို့ရတယ်။အဲ့ဒီဂျိုးငဲ့တွေလှုပ်ရှားနေတဲ့အခါဘက်တိုရီရောက်လာတဲ့ဆိုရင်အဲ့ဒီဗိမာန်တော်မှာအနာယောဂတဲ့တွေအားလုံးကစာပြီးရောက်လာတယ်။တယောက်ပြီးတယောက်ရောက်လာတယ်အနာယောဂတဲ့တွေ။ဟာလေလုယာဟာလေလုယာ။အဲ့ဒီနေရာမှာအနာယောဂတဲ့တွေအားလုံးကအနာယောဂငိမ့်ချင်းတဲ့အကုန်ဖြစ်သွားတယ်။ဒါပေမဲ့ကျွန်တော်တို့ပြန်ဖတ်မယ်။အောက်မှာဘာတွေဖြစ်သွားတယ်ဆိုရင်ကိုယ်တော်ပြုတ်တော်မူသောအာအဖွဲအမှုတို့ကို၎င်းသူငယ်တို့ကလည်းဒါဝိအသားတော်အားဟောရှနာဖြစ်စီတည်းဟုဗိမာန်တော်၌ကြွေးကြော်ကြသည်ကို၎င်းယစ်ပရောဟိတအကြီးချမ်းပြုတ်စရာတို့သည်ကြားမြင်လေအမျက်ထွက်ကြ၏ဟာကြည်ဗိမာန်တော်မှာကျမ်းမာတော်တဲ့အရာဖရာရဲ့ဘုန်းတော်ထဲမှာကျမ်းမာခြင်းကိုတွေးလျက်နဲ့ယေရှုပြုခဲ့တဲ့နမိတ်လက္ခဏာကိုလူတွေကဒေါသထွက်တယ်ဘယ်သူတွေလဲကျမ်းပြုတ်စရာတွေကျမ်းစာတတ်တဲ့သူတွေကဒေါသထွက်တာကျမ်းစာတတ်တဲ့သူတွေကဒေါသထွက်တာဟာလေလုယာဒီနေ့မှာဖရာသခင်ရဲ့လုံနေတဲ့အရာတွေကိုသိသင်ဖရာရဲ့လုံနေတဲ့အရာကိုလိုက်ကပါကောင်းကင်နိုင်ငံဟာရွှေလန်းပေါ်မှာရှောက်ရမယ်တောက်တံပရမယာတွေအများကြီးရှိတဲ့နေရာမှာသိဟာနေထိုင်ရမယ်အခုလောလောဆယ်လက်ထဲမှာရွှေမုံလေးထွက်တာတော့ဒီမယုံနိုင်ဘူးဆိုရင်ဘယ်လိုနဲ့ကောင်းကင်နိုင်ငံကိုသွားမလဲဟာလေလုယာဟာလေလုယာဖရာရဲ့ဘုန်းတော်ကိုထင်ရှားတဲ့ကောင်းကင်မှာကိုရောရဲ့အလိုတော်ပြည့်စုံတဲ့တော့မိချင်းမှာပြည့်စုံပါစေတော့ကောင်းကင်မှာရွှေနဲ့အားလုံးလောက်ထားရတယ်ရွှေနားတော်ထဲမှာနေရမဲ့သူကအခုကောင်းကင်ရဲ့အရာတာကိုခံစားရတဲ့ရွှေမုံလေးတော်မှာကျွန်တော်လက်မခံနိုင်ဘူးနော်ကျွန်တော်ကျန်တော့ပုပ်ပူရီလို့ကျွန်တော်ကငင်းနေမယ်ဆိုရင်ကျွန်တော်တို့ရဲ့တတတဲမှာဖရာဘုန်းတော်ပဲတော့မထင်ရှားမှာမဟုတ်ဟာလေလုယာကျောင်းဖရာသခင်အလုံးလုံးနေတဲ့အခါမှာစိုက်တယ်လို့အလုံးလုံးဖို့ရတော့ကျွန်တော်တို့ရဲ့အသက်တာကနေကျွန်တော်တို့နေရာပေးဖို့ရတော့လို့ပဲဒီကာလမှာလူတွေကဖရာအလုံးလုံးတဲ့နေရာကိုပဲလာကြမယ်ဘာကြောင့်ယောဂတဲ့တွေကအသင်းတော်တွေမှာမကြမှာရတာလေ။ဘာကြောင့်ယောဂတဲ့တွေကအသိန်းတော်မှာစွတောင်းတော်မခံတာလဲ။ကျွန်တော်တို့ရဲ့အသက်တာထဲမှာကျွန်တော်တို့ရဲ့ဇာတိစိတ်ကျွန်တော်တို့ရဲ့လှုပ်ချင်တဲ့နေရာဝိညာဉ်တော်ကိုကျွန်တော်ချုပ်နှောင်ထားတဲ့အတွက်ယောဂတဲ့တွေမလာနိုင်ဘူး။ဟာလေလုယာ။အဲ့ဒီချုပ်နှောင်ထားတဲ့ဝိညာဉ်တော်ချုပ်နှောင်ထားတဲ့အရာကိုတွတ်လိုက်တာလေ။ဘာဖြစ်သွားလဲဆိုရင်ယောဂတဲ့တွေကချက်ချင်းရောက်လာတယ်။ကြမ်းမာခြင်းရလာတယ်။လွမြောက်ခြင်းတွေရလာတယ်။ဘဝမှာအစင်မပြီးမှုထဲကနေအရာအားလုံးကအစင်ပြီးပါတယ်
Hallelujah. Hallelujah. The chong tin tin yakhu shi ni re ni ya. Tin ya ta da ba tan shin do wing no. Ku ro chai de lo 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 ba. Tan shin do wing no pong so ne chu ngai ku chon do ba. Atai an ta ne chon ye bwa ma ni ya bi be ne. Atai an ta ma shi de pong sa ne chon. Tan shin do wing no ku ni ya bi me. Hallelujah. Tan shin do wing no ku ni ya bi ya.Then you have to attention to when you know what the need of be like that. Then see my yoga daily as I be your life. You know, so don't be bad. You know, so don't be bad. You know, you are all savvy your life. Hallelujah. Hallelujah. You know, the so don't need a comma yoga daily goes down in a comma. Money, cool, I got in start on middle. No money, the night is down reaching. Yet the count and I teach us down reaching the shit.A children Lina Lama Fumer Sia, Majaro, Sia Sumatom Bim Miaro. Any change, Manet only Nadi Fumer Sia Sumatom Bilum Miaro. Sumatom Bilum Miaro. Let me be a chimazo. Piagachino Nozoro. Chino Huniga Chino, your Facebook and Yidare. And now Yoga Derry, Naseli Nice Sudan Bim. Chadi can't you know, ye kind. Piag can't you know, Nozor.Then Lu Dango Makung in a man, Lu Dine Lu Annid, Jama Chiandre, Nabide Suchizun at Drupumiabe. Drup Jama Chibiabe. Rentino Chai, Rentino Funa Valle Chai. Hallelujah, Joga Baby, Nyas or Elnia Ani, Piae Chizuro, Piae Bono Tema, Lumio Chini Yajare. Hallelujah, Hallelujah. Dajon, Chino Rui at the Dadema.So young Siaro, a mere Shila Valeme. So in Siaro, a mere Shila Valeme. At the Dadeva Piadaki, your bone or Chingwala Puyadra, Chinoro, yet Jongji Chingu, Masumbi Puyadra. Daina Kanji Doma Shadre Mesha Abedigoa, through Baloni the Leswe, through who me bone tema, Teta Puyadra, Luriga, Sidariga Lonely. Nandun Tega Luriga, through. Any tema table lonely man, through Baloni the day.Naru, a puroy and shook to go when a Bajinji as you took when a Naru Payaka, me take on it, get in the rep yard. Puroy and let take on it, get in the rep yard. Takelumia, deep Payaga, Chonoru Puka, rep yaga, me take on it, market in Doma, Chonoruha, deep yakum, son, deep Payado be a big hand of a meter. Hallelujah. Then to Baloni the day.Let Chigu, let let Chigu, the Karene, Chibiro, Mibu, Emma Terre. But Lauti Miga Bini the Reswe. Terre to Doma, a Contini Yai. The Mibu Tema, Yoro, Truha, Don Yogani, Leo Pidore. Hallelujah, Hallelujah. Don Yogani, Leo Pidore. I in Chigu, I got on Yare. No so much she did to Gare.Chadiki yet taro pondra nedule. Hallelujah, hallelujah, hallelujah. Bono shire niyama. Payadaki atupa shire niyama. Me tema lepio zia gaude. Dajo, the chindama le shire. Uroneta atu shimezuine. Nayema lenga biore. The chinshire. Shadre mesha bede the kuga thru balo ni rase. Me tema jau ni re. Eri me pong tema chani re turi ton tini ya lauge. Ashing a hong tin tam vane me tema jau ni bime. Kuro netu shi ni re. Eri niyama bongdo piti doare. Bongdo ne pire niyama bayinji kuta inga pione doare. Atata pione doare. Bayinji kuta inga atata pione doare. Itu gaare. Payatane dure.Hallelujah, hallelujah. Tralava, tralava. The gate under a door, take it up, thou care. That puya do take it up. The gate, thy care, I may. Piaia bone or teacher regama. A coochima, tula care, tula care. Through tula regama. Me and undone through me. Me quan undone through machine. Sup in the town of Majo. Through Inji Lemajo. Let them a cheat on me alone at their dwelling.Three Kukanama, long needed me and a dumb sheep. Hallelujah. There's a Piaia bone out there, Mane. Luani, Machina, Madana, the Ayari, I don't bone out Emma Conchide. Bone out Emma Conchide. Hallelujah. Hallelujah. Daila,
chindi dwen dwen ma the do de ka ma ai chindi dwen dwen ma the de lu dai ga a lo ti do ya de da mae dai la ga ma ti ya ba lo ni de kaung kin bu ma ku ro ye a lu ro pi song de lo ti chi ma shi ya kaung kin bu ma kaung kin dai ga ma shi ne kaung kin de ma ni ko phaya thikin si do pi lo dai ni la thong de ma chindi dwen dwen ma kaung kin de ma ni ga chindi ye thok ko pai tha de အဲ့ဒီနေရာမှာဒိုင်လာကကောင်းကင်နိုင်ငံရောက်တော်တယ်လို့ပဲကောင်းကင်ရဲ့အရာတော်ခံစားရတယ်။သူ့ကိုထောင်ထဲမှာချန်နေတဲ့ဘယင်ကတော့အာအရန်ကိုစိတ်ဓာတ်ကြပြီးတော့ဒိုင်လာဒိုင်လာသင်ကိုယ်ပိုင်တဲ့ဖျားကသင်ကိုကယ်ပြီးသလားလာမင်းရဲ့ဒိုင်လာအစ်စီပဲအစ်စီပဲဒိုင်လာကဒိုင်လာကအစ်စီပဲ။တခါလေသင်ကိုဒုက္ခပြီးတဲ့သူတွေကလည်းသင်အပေါ်မှာငုံကြွေးပြီးတော့ တင်ကိုယ်ကရဖျားခင်ကတင်နဲ့သူရှိနေသလားလူရမူပြီးတော့လာနေလိမ့်မယ်ဒါပေမဲ့တင့်တက်တက်တာတဲမှာဘာဒုက္ခမှမရောက်ဖျားရဲ့ဘုန်းတော်ပူတင်ရှာဖို့ဖြစ်တယ်ဟာလေလုယာလူတွေကတင့်ကိုတဆုံတခုဟာဒီလိုကတော့ဒီလိုမျိုးလို့စိတ်ဓာတ်ချက်သွားပါပဲဒီလိုမျိုးလို့တော့သူဖျားနဲ့ဝီသွားမှာပဲလို့တင့်ကိုချင်းနေပြီးမဲ့လေအဲ့ဒီအချိန်ကဖျားရဲ့ဘုန်းတော်တာရွတ်ချင်ရှာဖို့ရတယ်ဖြစ်တယ် ထောင်းတခုလုံးကကောင်းကင်တမန်နေပဲဖခင်ရဲ့ဘုန်းတော်နဲ့ပြည့်တဲ့ထောင်းတခုလုံးကချင်းတိတွင်းတခုလုံးကဘုန်းတော်နဲ့ပြည့်တယ်ကောင်းကင်နိုင်ငံမှာရှိတဲ့ကောင်းကင်တမန်တွေကဒိုင်လာပေါ်မှာအုံရောက်လာတယ်ချင်းတဲ့ပေါ်မှာအုံရောက်လာတယ်ဟာလေလုယာဟာလေလုယာဒိုင်လာချင်းနာကတခဏအတွင်းဖြစ်နိုင်တယ်ဒါကြောင့်မိဂျင်းမှာနှစ်ပေါင်းတစ်ထောင်ကကောင်းကင်နိုင်ငံမှာတရက်ဆိုပြီးပြောထားတာဖြစ်တဲ့
အခုပဲမျက်စိဖွင့်နေတယ်အခုပဲမျက်စိမြင်နေတယ်ပြန်ဖွင့်တယ်ဘယင်ကလာခေါ်တယ်လာခေါ်တာမျိုးဖြစ်နိုင်တယ်ဟာလေလုယာဒိုင်းလာတို့တခဏမောရှိတောင်ပေါ်မှာတက်တဲ့အခါမှာအဲ့ဒီတောင်ပေါ်မှာမောရှိကဘုံတော်ထဲမှာတက်ရှိနေတဲ့အခါမှာရပ်ပေါင်း40ဆိုတာတခဏလို့သူထင်ခဲ့ရတယ်အူလည်းမအူတော့ဘူးဘိုင်လည်းမစားဘူးဘာမှမလုပ်တော့မျက်မောတော်ထဲမှာအဲ့ဒီဘုံတော်ထဲမှာhallelujah hallelujah ဒါကြောင့်ဒီကာလမှာကျွန်တော်တို့ရဲ့အသက်တာထဲမှာဘုန်းတော်ထဲမှာအသက်ရှင်တော့ဖို့ရတယ်တကယ်ကိုလိုအပ်ပါတယ်ဟုတ်ပြီနောက်ဆုံးဘုန်းတော်ထဲမှာအသက်မရှိမဲနဲ့ဘုန်းတော်ကနေထွက်သွားနေတဲ့သူတွေရှိတယ်တတိထားရမှာနော်ဘုန်းတော်ထဲမှာအသက်မရှိမဲနဲ့ဘုန်းတော်ထဲကနေထွက်သွားတဲ့သူတွေရှိတယ်ဘယ်သူတွေလဲဆိုတာအသက်တာမှာကျွန်တော်ကျမ်းစာထဲမှာကြည့်အောင်မိမိရဲ့သက်တာပါလေဘုံတော်ထဲမှာတစ်ချိန်တုန်းကရှိခဲ့တယ်ဒါပေမဲ့အဲ့ဒီဘုံတော်နဲ့ဝေးกว่าနေသလားကျွန်တော်စစ်စစ်ကြည့်အောင်ဘုံတော်နဲ့ဖျားကြီးရဲ့ဘုံတော်နဲ့ကျွန်တော်တို့ဒီကာလမှာဝေးกว่าနေသလားဘုံတော်နဲ့ဝေးกว่าနေတဲ့သူရဲ့အသက်တာကိုကျွန်တော်တို့ကျမ်းစာထဲဒီလိုကကြည့်ကြည့်အောင်ပထမဆုံးနေတဲ့ကပ္ပောင်းကျန်ခန်းကြီး၃ထဲမှာကပ္ပောင်းကျန်ခန်းကြီး၁နဲ့၃မှာကျွန်တော်ကြည့်နေတဲ့အခါမှာဖျားသခင်ပန်းစင်းနေတဲ့မြတ်အားလုံးကအရာခတင်ကကောင်းတယ်လူအာဒနဲ့ဣဝတ်ကိုပန်းစင်းနေတဲ့အချိန်မှလည်းအကောင်းကြီးအကောင်းကြီးအရာခတင်ကအကောင်းကြီးဘုရားခင်ကပန်းစင်းတယ်အကောင်းကြီးပန်းစင်းတယ်ယောဂါဆိုတာမရှိဘူးစားစရာအဆုံးဘုရားကပန်းစင်းပေးတယ်တောက်စရာအဆုံးပန်းစင်းပေးတယ်ဘဝမှာပိပိဆုံးဘုရားကပန်းစင်းပေးတယ်ပိပိဆုံးအောင်ပန်းစင်းပေးတယ်ဒါပေမဲ့သူတို့စကားနားမထောင်ပြအပြစ်လုပ်နေတဲ့ကောင်မှအဲ့ဒီအပြစ်အဖြစ်သူတို့မှာအေဒင်ဥယျာဉ်ကနေသင်ထုတ်ချင်းခံနေတော့ဘဝမှာနာချင်းဥချင်းတည်ချင်းဆိုတာစာပြီးရောက်လာတယ်။ဘုံတော်ထဲကနေထွက်သွားတဲ့ကောင်မှနာချင်းဥချင်းတည်ချင်းဆိုတာသူတို့ရဲ့ဘဝမှာရောက်လာတယ်။ဘုံတော်ထဲကနေထွက်သွားရင်ကျွန်တော်တို့ရဲ့အတွက်မိကြီးဟာကောင်းကြီးမဖြစ်တော့ပဲတဲ့မိကြီးဟာစိုးပင်နေပေါက်လာတယ်မိကြီးဟာနင်းတဲ့အခါခြေထောက်ကိုစိုးလာတယ်အတျက်နာနေဆိုင်တဲ့အခါမှာစိုးပင်နဲ့ကျွန်တော်တို့ဆိုင်တဲ့အတျက်နာအတူတူကြီးလာတယ်အဲ့ဒီစိုးပင်ကိုတင်ထုတ်လိုက်တင်ဆိုင်နေတဲ့အသေးပါတင်နှုတ်မိမယ်အာဒံနဲ့အီဝဘုံတော်ထဲကနေထွက်သွားတဲ့အခါမှာသူတို့ဘာဖြစ်နေတယ်အဲ့ဒီဘုံတော်ထဲကနေထွက်သွားတဲ့နောက်ပိုင်းမှာနှစ်ဖိုးကနေခြေဖျားထိထွေးကြပြီးတော့အလုံးလုံးရောက်နေဆိုဖျားစကားရောက်လာတယ်။နာကျင်စွာဝိဒနာခံစားရပြီးတော့အဲ့ဒီဝိဒနာနဲ့ဂလီမွေးရမယ်ဆိုတော့ဖျားရဲ့စကားရောက်လာတယ်။နာကျင်ပြီးတော့ခံစားရတယ်။
တခုခုရတော့မယ်ဆိုရင်나진ပြီးတော့ခံစားရတယ်တကယ်တမ်းကျတော့အဲ့ဒီဥယျာဉ်ထဲမှာဘာအဖိုးကမှပြီးစရာမလိုဘူးညနေစောင်းရောက်လာတဲ့အခါမှာဖျားသခင်ကချက်ချင်းသူရဲ့ဘုံတော်နဲ့ပြည်နေတဲ့အဲ့ဒီဥယျာဉ်မှာစပြီးတော့စင်ကြွာလာတယ်စပြီးတော့စင်ကြွာလာတယ်အဲ့ဒီဘုံတော်မှာစင်ကြွာလာပြီးတော့အာဒံနဲ့ဧဝနဲ့အဖိုးကပြီးစရာမလိုဘူးနဲ့မိတ္တာရလာခွဲတယ်မိတ္တာရဘယ်စကားပြောနေလဲအခုကျတ
ကိုယ်ကိုလှုပ်ဆောင်ပြီးတော့အဖို့ခါပြီးတော့လှုပ်လေရရမှာဆုံးရှုံးခြင်းနဲ့အင်ဆိုင်ရတယ်လှုပ်တမရအောင်ခြင်းမရဒါကြောင့်ကျွန်တော်တို့ရဲ့တက်တာထဲမှာဘုံတော်ထဲမှာရှင်တန်ထပ်ဖူးရတော့တကယ်ကိုကြီးကြီးပါတယ်ဘုံတော်ထဲကနေထောတော်လို့မရဘူးနောက်ထပ်တစ်ယောက်ကဓမ္မရေဆိုရင်ပထမဆုံးအခန်းကြီး ဓမ္မရာဇဝင်ပထမစာဆုံးအခန်းကြီး1ထဲမှာကျွန်တော်တွေ့ရတယ်ကျွန်တော်နှုတ်ကပတ်တော်ပြီးတော့မှာဖြစ်တယ်နှုတ်ကပတ်တော်ပြီးတော့မှာဖြစ်တယ်ဓမ္မရာဇဝင်ပထမစာဆုံးအခန်းကြီး1ထဲမှာကျွန်တော်မြင်တွေ့ရတယ်เนาะဒီကြားမှာကျွန်တော်အငယ်ဘယ်လောက်ကိုဖတ်စီခြင်းတည်းဆိုရင်အငယ်20နှစ်ကိုဖတ်စီခြင်းတည်း အဲလီဒီအသက်အရွယ်လွန်သောအခါသူဤသားတို့သည်ဣတရီလလူအပေါင်းတို့၌ပြုတ်သမျှတို့ကို၎င်းပရိသတ်စီဝေးရတဲတော်တကားနားမှာစီဝေးသောမိမ့်မနှင့်ပါရွံချောင်းကို၎င်းကြားသည်သည်တင်တို့သည်အဘဲကြောင့်ဤသူပြုကြသည်တင်တို့ပြုတ်သောဒုစရိုက်တို့ကိုလူအပေါင်းတို့သည်ပြောရွေးငါကြားသည်ရ၏ဒီနေရာမှာ အဲလီရဲ့သားနှစ်ယောက်ကဘာလုပ်နေတယ်လဲဆိုရင်အဲလီကတကယ်တမ်းကျတော့ယိပရိုဟိတ်ကြီးဖြစ်ပါတယ်။သူ့မွေးလာတဲ့သားတွေကယိပရိုဟိတ်ရဲ့ generation တွေဖြစ်တယ်အတွက်သူတို့ကလည်းယိပရိုဟိတ်တွေပဲဖြစ်ပါတယ်။ယိပရိုဟိတ်တွေပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ဖျားရဲ့ဘုန်းတော်တယ်ဆောင်နေတဲ့ယိပရိုဟိတ်ယိပရိုဟိတ်ဆိုတာအပြစ်လုံးလို့မရဘူး။ယိပရိုဟိတ်ဆိုတာအမားတွေလုံးလို့မရဘူး။ဖျားနဲ့မျက်နှာချင်းဆိုင် လူတွေအတွက်သူတို့ဟာကိုစားပြုတ်ဖျားနဲ့လူမြောက်တော့မျက်နှာချင်းဆိုင်နဲ့သူဖြစ်ပြတဲ့အတွက်အပြစ်လုံးလို့မရဘူး။ဖျားရဲ့ဘုန်းတော်ထဲမှာတက်ရှင်ရတယ်သူတို့က။ဖျားရဲ့ဘုန်းတော်ထဲမှာသူတို့ကအဖို့ခါပြီးရတယ်။ဖျားရဲ့ဘုန်းတော်ထဲမှာအဖို့ခါမပြီးပဲနဲ့သူတို့ကဘုန်းတော်ထဲကိုရောက်လာတဲ့အခါမှာသူတို့တည်နေရတယ်။အဲ့ဒါကိုအဲလီရဲ့သားနှစ်ယောက်ကသူတို့ဖျားရဲ့ဘုန်းတော်ချင်းွ
ါ봉노ထွက်သွားတဲ့ကောင်ကဘာပြီးဖြစ်လာတာလဲဆိုတာဒီညမှာအဆက်ရှိတယ်အခန်းကြီး၄ပါအခန်းကြီး၄ပါကျွန်တော်ဒီကောင်ဖတ်မယ်အခန်းငယ်ဒီကနေဖိလိပ္ပိလူတို့ဒီဣသရေလလူအမျိုးကိုစိတ်ခင်းချင်း၍တိုက်ကြတော့အခါဣသရေလအမျိုးစစ်ဆုံး၍ယန်တူလက်တွင်သူရဲ့လီတော်ကမြတ်တည်ကြ၏ဖိတိစစ်တပ်တွေနဲ့သူတို့စစ်တိုက်နေတဲ့ခါမှာအဲ့ဒီနေရာမှာအဲလီရဲ့သားနှစ်ယောက်ဟောဖနီနဲ့ဖိနဟတ်ဆိုတဲ့အဲလီရဲ့သားယူပရောဟိတ်နှစ်ယောက်မပါသေးဘူးမပါသေးဘူးဣသရေလလူမျိုးတွေစစ်တပ်တွေကမှာဖိလိပ္ပိစစ်သားတွေကသူတို့ဘာလုပ်နေတယ်လဲဆိုရင်လူ3000ကိုအကုန်လုံးရှင်းပလိုက်တယ်မော်လူ3000မော်လူ4000လူ4000တော့ပြောလူ4000ခန့်လို့ပြောတယ်လူ4000လောက်ရှိတဲ့သူတွေကိုအကုန်လုံးတပ်ပလိုက်တယ်ตับไล่ได้กับหาไดซิงาโรยันโตริกางาโรဝင်နိုင်နေပြီဒါကြောင့်ငါတို့အခုရစ်ပရောဟိတ်စီမှာရှိတဲ့ပရိညာတိတ္တာကိုတဲလာမယ်အဲ့ဒီဖျားရဲ့ဘုံတော်ကိုတဲလိုက်ငါတို့ဟာယန်โตริကိုနိုင်မယ်ငါတို့ဟာယန်โตริကိုအပိုင်ကျွန်တော်တိုက်နိုင်မယ်ဆိုတော့တို့ရုံကြည်ချင်းနဲ့ဘာလုပ်နေတယ်ဆိုမှားလိုက်တယ်မှားလိုက်တဲ့အခါမှာရစ်ပရောဟိတ်ဖြစ်တဲ့ရစ်ပရောဟိတ်သားတွေဖြစ်တဲ့ဟောဖနီနဲ့ဖိနဟတ်လည်းတို့အဲ့ဒီပရိညာတိတ္တာနဲ့သူတို့ရောက်လာတယ်။အဲ့ဒီပရိညာတိတ္တာနောက်ကိုလိုက်လာတယ်။သူတို့လိုက်လာတဲ့အခါမှာယန်တူရီအားလုံးကသူတို့ကြွေးကြော်တိုင်းကမီတော်ပါလှုပ်နေတယ်တဲ့
တို့ကြွေးကြတော့ဘလောက်တောင်ကြီးနေတယ်လဲဆိုရင်မိကြီးတောင်ထုတ်ခါနေတယ်အဲ့ဒီချိန်မှာတို့အယံကြောက်ပြီးတော့ဟာဒီလောက်ကြီးမာတဲ့ဖယားကတို့ဘက်မှာရှိနေပါလားအေဂုတ်တို့ပေကနေတရားစီနဲ့ဖယားပင်လဲနှစ်ချမ်းကွဲခဲ့တဲ့ဖယားကဣသရေလလူမျိုးတွေကိုကယ်တင်ခဲ့တဲ့ဖယားကတို့အခုချိန်မှာတို့နဲ့အတူရှိနေပါလားသူတို့နဲ့အတူရှိနေပါလားဆိုပြီးတော့အယံကြောက်ရွံ့နေကြတယ်ဒါပေမဲ့သူတို့ဘာလို့နေတယ်ငါတို့အယံကြောက်ရွံ့ပဲတယ်ငါတို့ယောက်ျားပဲငါတို့ပြန်တက်ရပဲသေသေးရှင်းရှင်းအခုပြန်တက်ရပဲငါတို့ယောက်ျားပဲဒါပေမဲ့ပြတ်တာတော့မခံနိုင်ပြန်တိုက်နေတဲ့ကကြောက်ကြောက်ရွံ့ရွံ့နဲ့ပြန်တိုက်ပြန်တိုက်နေတယ်လူပဏ္ဏယောက်ဆုံးရှုံးသွားတယ်ဆိုရင်လူ3000ပထမဆစ်ရှုံးသွားတာကလူ4000ပဲတည်သွားတယ်ဒုတိယတစ်ခေါက်အခုဟောဖနီနဲ့ပြင်းရလဲပါလူ3000လူ3000ပြီးတော့ရတယ်လူ3000အဲ့ဒီချိန်မှာဟောဖနီနဲ့ပြင်းရမရောက်စလုံးလဲရန်တူရဲ့လက်ထက်ကနေပါတော့တယ်ပြီးတော့ရောဒါနဲ့အဲလီကိုသူတို့တော့ပြောတယ်အဲလီပရိယန်တစ်တာကရန်တူရဲ့လက်ထက်မှာပါသွားပြီသင်ရဲ့သားနှစ်ယောက်ယစ်ပရောဟိတ်နှစ်ယောက်ကလည်းရန်တူရဲ့လက်ထက်မှာပြီးသွားပြီလို့เอลีကိုတော့ပြောပြီးတော့เอลีကအဲ့ဒီအတိုင်းကိုကြားလိုက်တာနဲ့ဂရင်ဘောကဒီထိုင်ကုန်ဘောကနေနောက်လာလဲကြပြီးတော့သူဟာချက်ချင်းတည်သွားတယ်ကျွန်တော်ရဲ့တက်တာထဲမှာเอลีကိုကြည့်ပြီးတော့ပညာယူဖို့ရအတွက်လို့လဲเอลีရဲ့အသက်တာထဲမှာဖယားရဲ့ဘုံတော်နဲ့တွာလာခဲ့ပြီးမဲ့သူ့ရဲ့အင်သားတွေကိုဖယားဘုံတော်နဲ့တွာလာဖွင့်တော့မတွင်တင်ပြီးဘူးအမားတွေကိုတည်ချက်မဆုံးပါခဲ့ကျွန်တော်ဘာလို့ရမလဲကျွန်တော်ရဲ့တက်တာထဲမှာအဲလီကိုကြည့်ပြီးတော့ကျွန်တော်ကပုံသက်တည်းအဖြစ်ယူဖို့လုပ်တယ်အဲလီကိုကြည့်ပြီးတော့ကျွန်တော်တို့ကမိမိရဲ့အင်တူအင်သားတွေကိုဖျားသခင်ရဲ့ဘုံတော်နဲ့လုံးဝမကွာသွားဖို့ရတယ်အဲ့ဒီဘုံတော်ထဲမှာပဲနေ့ရက်စဉ်တိုင်းမှာအသက်ရှင်ပြီးတော့တွာလာတတ်တဲ့မိသားစုဖြစ်ဖို့ရတဲ့တင်းနဲ့ကျွန်တော်ကသင်ပြီးတော့ဖို့ရတဲ့တကယ်ကိုတော့ပါhallelujah အဲ့လိုတစ်ချက်လေးမှားလိုက်တာနဲ့သူပါတည်သွားတယ်တားနေရောပဲမဟုတ်သူတို့ရဲ့တားစင်မိဆက်ယူပရိုဟိတ်ရောမှမရှိတော့သင်နဲ့ကျွန်တော်ရဲ့အားနည်းချက်ကနေကျွန်တော်တို့ရဲ့အမျိုးတစ်ခုလုံးပြတ်အောင်တော့မလုပ်ပါနဲ့ hallelujah ကျွန်တော်ရဲ့အမျိုးတစ်ခုလုံးကျွန်တော်တို့ရဲ့မိသားစုတစ်ခုလုံးဟာဖခင်ရဲ့ဘုန်းတော်နဲ့ပြီးရမယ်ကျွန်တော်ရဲ့မိသားစုတစ်ခုလုံးဟာဖခင်ရဲ့အောဖို့ရအမှုပြုတဲ့အရာနဲ့ပြီးရမယ်ဖခင်ရဲ့ကြည်မာဆိုအတုံးပြုတ်တဲ့မိသားစုတွေဖြလာရမယ်။သင်ရဲ့မိသားစုမှလည်းဖြလာရမယ်။ hallelujah အဲ့ဒီတော့ဖြစ်စီပါမယ်။ hallelujah hallelujah ဒုတိယတစ်ယောက်ကြတော့ဒီနေရာမှာကဘာအုပ်ကျန်ခန်းကြီး73မှာကဘာအုပ်ကျန်ခန်းကြီး73မှာကျွန်တော်မြင်တွေ့ရတယ်။ကဘာအုပ်ကျန်ခန်းကြီး73ဝတ်တူကကြည့်အောင်ဒီအကြောင်းအရာကအာဗြဟံနဲ့ဒေါတာအကြောင်းအရာဖြစ်ပါတယ်။ကဘာအုပ်ကျန်ခန်းကြီး73ကအလုံးသိပိတာအရာဖြစ်ပါတယ်။အလုံးကြည့်ပြီးသားရဖြစ်ပါတယ်။ကဘာအကျန်ကကြည့်တော့ငယ်ရှစ်ကိုတူကချီချီရအောင်။ငယ်ရှစ်မှာမိုက်ထားတယ်ဆိုအာဗြဟံကလည်းငါတို့ဒီညီအကိုချင်းဖြစ်တဲ့ငါနဲ့တင်လိုက်လကောင်ငါငွားချောင်းသားတို့နဲ့တင်ငွားချောင်းသားတို့၌လကောင်ခိုက်ရာမရှိပါစေနဲ့။မိတစ်ပင်လုံးဒီတင်ရှိမှရှိဒီမဟုတ်လော။ငါနဲ့ခွာ၍မိပါလောတင်းဒီလက်ဝဲပဲသူသွားလေငါဒီလက်ရပဲသူသွားမင်းတင်းဒီလက်ရပဲသူသွားလေငါဒီလက်ဝဲပဲသူသွားမင်းဟုတ်ဆိုဤသူအခါသူကာလခါတောတော်မျိုးနဲ့ကုမရာမျိုးကိုသာရဖျားဖြစ်စည်းတော်မူမင်းဇောရမျိုးတို့သွားလောသွားတော်လာယော်ဒမစ်ပတ်ဝန်းကျင်အရရ၌ရီများ၍သာရဖျားဥရှင်ကဲ့သို့၎င်းအေဂုတ်တို့ပြီးခဲ့တော့၎င်းဖြစ်ဒီကိုလောတမျောကြည့်၍မင်းလေးယော်ဒန်ချိုင်တလျှောက်လုံးကိုရွေးချယ်၍အရှိတို့ပြောင်းသွားသည်ဖြင့်အချင်းချင်းတူနဲ့တူကွဲပြားကြ၏ကြည်ကြည်ဒီနေရာမှာကျွန်တော်ဘာအကြောင်းကိုမင်းတွေ့ရတယ်လဲဆိုရင်အာဗြဟံရဲ့နွားချောင်းသားနဲ့လောတရဲ့နွားချောင်းသားခိုက်ရအောင်ပြောရတဲ့အကြောင်းရင်းရှိတယ်သူတို့ဟာဖျားပီးတဲ့ကောင်းကြီးမင်္ဂလာအရာများတဲ့အခါမှာအချင်းချင်းမတည့်နိုင်တော့အောက်ကလူတွေကအချင်းချင်းဟာငါတို့နွားတွေစားစရာအစားမရှိတော့ဒင်းတို့နွားတွေကလည်းဒီနယ်တွေကြောင်းနေတယ်
혼내를 쪄들이 나름아 사세야 미시오서비로 아친친 노정다 진진가 얌친이자래 얌친이라 아치피다 마고노 아테조 그래서 띠야마가 꼬꼬 얌라샤래 도가 베도가 마 아치가 마피고 아우가 마마호래도 마마띠래도리가 얌샤다데 에라 띠야마 트로고 클레사도 지구마오 할렐루야 얌샤다데도리가 노 아브라함과 베로마 얌시오 바정래서 아브라함아 Luji nalong dashi de. Atriya ko. Paya pita de atriya ko ne. Tui kota de dothi de. Bedo gama yamashiyao Abraham ka. Akhu yamshiya ni le to yamchi ni le to ka bedo ni le to. Nwa chong da ni ka yamchi da. Hallelujah. Bedo ne ma yamchi ba ne. Tiha nwa chong da ma ho ba. Hallelujah. Bedo ne ma toa bira toa fai ba ne. Hallelujah. Bedo ne sa tiha nwa chong da ma ho re to. Dimashia no chang dari ka tro balong ni a chin chin kai cha ra a chin chin yang pya pyu cha ra ka ma abraham ga sa bi long ni bi abraham ho loda tin ha aku si sin ousa le shi ni bi tin ne chano ga a myo daw de da chang tin aku chai de niya ko yui ba le we bae ma yui nga le ya bae yui me le ya bae ma yui nga le we bae ko yui me tin chai da yui ba lo pyo de ka ma loda ga ba long ni ka le so ကိုကြည့်ဒီကြည့်လို့ပြီးတော့ကောင်းတဲ့မိတစ်ခုကိုတော်တော်နဲ့ကိုမနာဖက်ကိုရွှေလိုက်တယ်အဲ့ဒီနေရာကဖျားမဖြစ်စေခြင်းတော်တော်နဲ့ကိုမရမိဟာဘယ်လောက်ထိတောင်ကောလဲဖျားသခင်ရဲ့ဥယင်ကဲ့သို့တဲ့အေဒင်ဥယင်နဲ့တို့တဲ့အေဒင်ဥယင်ဆိုဘယ်လောက်ကောင်းမလဲဟာလေလုယာတင်းနဲ့ကျွန်တော်လဲကြိုက်နိုင်တယ်နော်အဲ့ဒါအေဒင်ဥယင်လောက်ကောင်းတဲ့မိဆိုရွှေနိုင်တယ်ဒီကလာနော်မိကောင်းစေ
ောင်းတဲ့နေရာကိုသူရွေးချယ်လိုက်တယ်ရွေးချယ်လိုက်တဲ့အခါမှာစပြီးတော့အဲ့ဒီနေရာကိုပြောင်းတယ်သူရဲ့မိသားစုအနေနဲ့သူမိသားစုအနေနဲ့ပြောင်းပြောင်းငွေချေးကိုရှာနေတယ်ဖျားကိုမိသွားတယ်တကယ်တမ်းကျတော့သူရဲ့အသက်တာထဲမှာဖျားဘုံတော်နဲ့ပြည့်တဲ့အာဗြဟံကိုးကွယ်ချက်အသက်တာရှိတဲ့အာဗြဟံထဲကနေသူရဲ့ covering ထဲကနေထွက်သွားလိုက်တဲ့အခါမှာခုဖက်မှာကအင်မတာမှာကြောက်စရာကောင်းတဲ့ဖျားကိုပြင်မာတဲ့ပုံကိုရှိတဲ့နေရာဖြစ်တယ်။အဲ့ဒီနေရာမှာရောက်သွားတယ်။အဲ့ဒီနေရာရောက်သွားတဲ့အခါမှာတရက်ကြတော့ဘရင်၄ပါးနဲ့ဘရင်၅ပါးကတခါတည်းစစ်ပွဲတွေဖြစ်အောင်ဘရင်၄ပါးကဘရင်၅ပါးရှစ်သမျှစီးစင်ဥစ္စာကိုလာသိမ့်တယ်။လာသိမ့်ပြီးရင်သူတို့ဘာလုပ်နေသလဲဆိုရင်အငယ်၅မှာအငယ်၅အခိုင်းငယ်ဘလော့မှာအခိုင်းငယ်ဘလော့မှာဖတ်မလဲဆိုရင်နော်အငယ်14အခိုင်းငယ်ဘလော့မှာပါဗလားအခိုင်းငယ်17မှာပါတယ်တောတို့မြို့၌နေသောအာဗြဟံအကူတာလောတာနဲ့သူဤဥစ္စာတို့ကိုလည်းတင်းယူသွား၏လောတာပိုင်ဆိုင်တဲ့မြတ်အားလုံးကိုဘယ်သူကတင်းသွားလဲဆိုရင်ဘရင်၄ပါးကအကုန်လုံးတင်းသွားတယ်ဘရင်၅ပါးကိုလာတိုက်ပြီးတော့ဘရင်၅ပါးကအကုန်ထွက်ပြေးတယ်ထွက်ပြေးတဲ့အခါမှာအဲ့ဒီဘရင်၄ပါးကဘရင်၅ပါးပိုင်ဆိုင်တဲ့မြတ်ကျွန်ရောလူရောအကုန်လုံးတင်းသွားတယ်တင်းသွားတဲ့အခါမှာအာဗြဟံကကြားလဲကြားရောအာဗြဟံအိမ်မှာသူ့အိမ်မှာမွေးထုတ်ထားတဲ့တပည့်တော်ဘယ်နှယောက်ရှိလဲဆိုရင်338ယောက်ရှိတယ်အဲ့ဒီ338ယောက်ကဘာလုပ်နေလဲအာဗြဟံစကားအတိုင်းသူတို့နောက်ကိုလိုက်တော့ပြန်တိုက်ရပြန်တိုက်တဲ့အခါမှာအာဗြဟံခိုင်းတဲ့အတိုင်းလုပ်တဲ့လူငယ်လေးတွေကဘရင်၄ပါးကိုအကုန်လုံးနိုင်တယ်။နိုင်ရုံမကဘဲသူတို့တင်းသွားတဲ့စီးစင်ဥစ္စာလောတာပိုင်ဆိုင်တဲ့မြတ်တင်းသွားတဲ့စီးစင်ဥစ္စာအားလုံးကိုပြန်သိမ်းတယ်။ပြန်ရယူတယ်။တခါတလေကျွန်တော်တို့ကမျက်မှောက်တော်ထဲကနေထွက်သွားတဲ့အခါမှာဘာမှမဖြစ်ဘူးအခုငါရှိတဲ့နေရာကငါမှငွေရှိတယ်ငါမှဆွေရှိတယ်ငါနေတဲ့နေရာကဣစီပဲဖျားပိုင်နဲ့ရတယ်အရာခတ်တင်ကအိုကေဖြစ်နေတယ်လို့သင်တဲ့ကျွန်တော်ကချင်တဲ့ကာလတွေရှိဖို့မှာပါလောတာလည်းအဲ့တိုင်းပဲချင်တယ်လေဖျားမရှိနဲ့ဣစီပဲငါရဲ့ဦးလေးအဗရာနဲ့အတူဖျားရှိရဆိုတာငါသိတာပဲအဲ့ဒီဖျားနဲ့ငါအတူမရှိနဲ့အခုရှိတဲ့နေရာကအေဒီဥယင်ကဲဆိုကောင်းတဲ့နေရာဖြစ်တယ်စုမတောင်းရင်လည်းအကုန်လုံးရတယ်စုမတောင်းလည်းအတည့်နာနဲ့ထွက်တယ်စုမတောင်းလည်းရွှေရီရနိုင်တယ်စုမတောင်းလည်းစီးပွားအောင်မြင်နိုင်တာပဲငါနေနိုင်တယ်လို့သူထင်ခဲ့တဲ့အရာကဖျားကတရေပြေးတယ်အရာခတ်သိန်းကိုတင်းသွားတယ
ငယ်လောဒါကမရောအဲ့ဒီနေရာမှာပြက်လာတယ်လောဒါကတော့တော့ရောတော့အဲ့ဒီနေရာမှာပြက်လာတယ်ဒုတိယတစ်ခေါက်ကျတော့ကဘာအုပ်ကြိုင်ခန်းကြီး19ကျတော့ဘာလုံးနေတယ်လဲဆိုရင်ဖယားကိုတိုင်သူရဲ့ကောင်းကင်ထဲမှာ3ပါးကိုစီလွတ်ပြီးတော့ပထမအာဗြဟံကိုသွားတွေ့တယ်ဒုတိယတောတုံနဲ့ကုမရမြို့ကိုသွားပြီးတော့သူတို့မှာပိုင်ဆိုင်တာမြစေးစင်ဥစ္စာရှားပါမြမြုပ်ရွာတွေအားလုံးအကောင်းဆုံးသောအရာတွေအားလုံးကိုကမီးနဲ့အကုန်လုံးချပစ်လိုက်တယ်ကျွန်တော်ရဲ့ဘဝမှာဖျားမပါဘဲနဲ့မိမိစူးစားမှုနဲ့တွားမယ်ဆိုရင်ရှေ့တမြအရာခတ်သင်းကတစ်ချက်အကုန်ပျက်စီးသွားမယ်ဖျားရဲ့ဘုံတော်နဲ့မတွားလာတော့ဖျားရဲ့ဘုံတော်ကိုမဆာငတ်တော့ဘူးဆိုရင်ကျွန်တော်ရဲ့အတ္တတာထဲမှာရှေ့တမြအရာခတ်သင်းကအချက်နေပြီးသွားမယ်လောတာအရန်ကြိုးစားတယ်လောတာအရန်ကြိုးစားတယ်ဒါနဲ့လောတာရဲ့တက်တာထဲမှာသူကြိုးစားသလောက်ဘာမှရှိသိမ့်မှာမဟုတ်ရှိဘူးအဲ့ဒါပဲမကားသေးဘူးလောတာချင်းသွဲတဲ့သူဖြစ်တယ်တဲ့ချက်ချင်းမထားဘူးဟူကြည့်နေကြည့်လုံနေတာလောတာကကောင်းကင်တပံကသနာလို့သူတမင်းတယောက်ရောသူရောသူမိမရောလက်နဲ့ဆွဲပြီးတော့မြုပ်ပင်ကိုထိုးရတယ်မြုပ်ပင်ကိုထိုးရတယ်မြုပ်ပင်ကိုထိုးတဲ့အခါမှာလောတာကျတော့ဘုရားသခင်ကကျွန်တော်ကိုကဲတယ်ဒီအရာတွေအားလုံးဘုရားသခင်တော့ကျွန်တော်ကိုအသက်ကိုမဆုံးရှုံးစေပဲနဲ့ကျွန်တော်ကိုမြုပ်ပင်မှာထုတ်နေတယ်ဆိုတော့ဝန္တာအာရနဲ့ကောင်းကင်တမန်ရဲ့နောက်ကိုလိုက်တော့မြင်သူ့မိမကြတော့လောဘမောဟကရှိနေသေးတယ်ဘုရားသခင်စကားကနောက်မလဲနဲ့နောက်မလဲနဲ့ပြောထားတယ်နောက်ပြန်လဲတဲ့အခါမှာစားတိုင်းဖြစ်သွားတယ်ကြည့်နော်ဘဝမှာအချီရဆုံးဆိုတော့ဒီမှာအင်းထောင်တဲရီဆိုရင်တိပါပါအမျိုးသမီးဖြစ်ပါတယ်เนาะလူတိုင်းကပြောပါတယ်เนาะအမျိုးသမီးလူတိုင်းကချစ်တယ်ကိုကြီးအမျိုးသမီးကိုလူတိုင်းကချစ်တယ်ဘဝမှာအချီရဆုံးတန်ဖိုးအထားဆုံးအမျိုးသမီးကနံပါတ်1ဆုံးရှုံးသွားရတယ်သူ့ဘဝစီးစင်ဥစ္စာဆုံးရှုံးသွားတဲ့ပထမဒုတိယကသူ့မှာအချီရဆုံးစီးစင်ဥစ္စာဆုံးရှုံးသွားတော့မှဘဝမှာပျော်ရွှင်စရာရှိနေတဲ့အမျိုးသမီးပါဆုံးရှုံးသွားရတယ်ဒါတိမကပဲ ਨੇ သူရဲ့တမင်းနှစ်ယောက်ကနေသူ့အဖြေကိုလှုပ်ချံပြီးတော့သူတို့မွေးလာတဲ့ကလေးကမောဘမျိုးနဲ့အာမောမျိုးတွေဖြစ်လာတယ်မောဘမျိုးနဲ့အာမောမျိုးဆိုတာဖယားသခင်ရွှေလျှောက်ဖွဲကောင်းတဲ့အမျိုးတွေဖယားသခင်ရန်ဖယားသခင်ရဲ့ရန်သူတွေဖယားသခင်ကြည်လို့မရတဲ့အမျိုးတွေဖြစ်လာတယ်ကြည်တော့အာဗြဟံနဲ့တို့ဖယားသခင်ဘုန်းတော်ရှိတယ်ဖယားသခင်မျက်မှောက်တော်ရှိတယ်ဒါပေမဲ့အဲ့ဒီမျက်မှောက်တော်ထဲမှာနာခံချင်းနဲ့မหนีပဲနဲ့အဲ့ဒီမျက်မှောက်တော်ဖယားရဲ့ဘုန်းတော်ထဲကနေထွက်ခွာသွားတဲ့အခါမှာအစလည်းမကောင်းတယ်လို့အဆုံးထိမကောင်းကြည်အဆုံးထိမကောင်းလောတာရဲ့တက်တာအစလည်းမကောင်းဘူးအဆုံးထိမကောင်းကျွန်တော်တို့ရဲ့တက်တာထဲမှာသင်ယူရမှာကဖယားရဲ့ဘုန်းတော်ထဲကနေဘယ်တော့အခါမှမထွက်သွားပါနဲ့ဖယားရဲ့ဘုန်းတော်ထဲကနေဘယ်တော့အခါမှမထွက်သွားပါနဲ့အဲလီရှေနာမနီနီရကီဟဇီကဖယားရဲ့ဘုန်းတော်နဲ့ပြည့်တယ်အဲ့ဒီဖယားရဲ့ဘုန်းတော်ကဲမှာကျင်လည်နေတဲ့လူကောင်းကင်တမန်ကိုမမိတိုင်လို့လက်တစ်ချက်တင်ပေးလိုက်တော့ဆူတောင်းပေးလိုက်တဲ့ကမှာကောင်းကင်တမန်တတော်လုံးအကြည့်ကိုလည်းမျက်လုံးနဲ့မြင်နိုင်တဲ့ဖယားသခင်ရဲ့ဝိညာဉ်မျက်စိကိုပွင့်စေတဲ့ကီဟဇီကြီးဘိတ်သိရှိတဲ့အဲလီရှေရဲ့ဘိတ်သိခံစားရမယ်ကီဟဇီကြီးကစကားကိုနားမထောင်မတော်ပါနဲ့အဲ့ဒီပိုက်ဆိုင်ကိုမယူနဲ့အဲ့ဒီဥစ္စာကိုမယူနဲ့လို့ပြောပြောတဲ့နဲ့သူဘာလုပ်နေတယ်ဆိုရင်ရွှေငွေယတနာကိုတက်မဲ့ပြီးတော့နေမန်စီကဟာကိုငါရဲ့ခေါင်းဆောင်ကယူခိုင်းတယ်ဆိုပြီးတော့သွားတောင်းလိုက်တယ်သွားယူလိုက်တယ်ဘုန်းတော်ထဲကနေထွက်သွားခြင်းဆိုတာမျက်မှောက်တော်ထဲကနေထွက်သွားခြင်းဆိုတာကကျွန်တော်တို့စကားနားမထောင်ခြင်းနဲ့အသက်တာထဲမှာ covering မရှိတော့အဲ့ဒီချင်းကနေစပြီးတော့ကီဟဇီကိုအဲ့ဒီရှဲကချင်းလိုက်တယ်။အဲ့ဒီနီမန်စီမှာရှစ်လက်ယောဂါကတင်ရသားစင်မီးဆက်မှာအမင်္ဂလာဖြစ်စေရမယ်။ပြင်မပြောက်ဘူး။သားစင်မီးဆက်မြို့ဆက်ဆက်အခုလုံးအဲ့ဒီနူနာနဲ့ဆွဲနေရတယ်မြုပ်ထဲမှာမနေရောက်တောမှာပဲနေရတယ်မြုပ်ပြီမှာပဲနေရတယ်။ဒါဆိုကျွန်တော်တို့ရဲ့တက်တာထဲမှာလေဖယားရဲ့ဘုန်းတော်ထဲမှာအစင်ပီဒီပစ္စည်းအစင်မပီဒီပစ္စည်းခက်ခဲတဲ့ပစ္စည်းကောင်းတယ်ဖြစ်စေကျွန်တော်ကအဲ့ဒီဘုံတော်ထဲမှာရှင်သာပူရတွေ့လို့လေအဲ့ဒီဘုံတော်ထဲကနေထွက်သွားပြီဆိုရင်အရာခတ်သိင်းကကျွန်တော်တို့တအမင်္ဂလာဖြစ်ကုန်တယ်အရာခတ်သိင်းအမင်္ဂလာဖြစ်ကုန်တယ်ဟာလေလုယာဟာလေလုယာဘုံတော်အကြောင်းကိုနားလည်တဲ့ကလေးလေးတယောက်ကဘာလို့နေကြလဲ
Jesus tong bo ma no ka ba do win kha ni le ka ma lu 9000 yauk la de a nei yauk cha chin 9000 yauk la de ka ma Jesus ka de bae do de ko pyaw ni de hey di lu 9000 ko tin lo chwin ni ya me tin lo sa bo taw bo ya do pyin sa ya pyaw de ka de bae do de bae di ku ro a sin pi dai di a ya de a lo ka nga ro ma chwin nei ma nga ro ha pai sa niya lo bae shi de nga ro ma chwin nai yo nga ro ma chwin nai da bae a nei niya ma Jesus ko dai ka tru ko chwin kha ya de bae do de ka tru ko bitu le so lo ma ti yo Jesus look kai na kan chin nei lo me so yin a ya a lo phit la de so tru ma ti khe da bae Jesus wa kai ne di niya ma tin do let the ma nga bilaw shi le maw sa sia ba le shi le ဒီရှိုးတော့ငါတော့ပြောမပြောတော့ပါတော့ဒီတို့မှာစားစရာပါရှိလေမင်းနေတယ်တပည့်တော်ကြီးရဲ့လက်ထဲမှာကလေးလေးတယောက်ကစားဖို့ရတော့မုံငါးလုံးနဲ့ငါးနှကောင်လေးကိုလက်ထဲမှာအလိုက်တယ်လက်ထဲမှာအလိုက်တယ်လက်ထဲမှာအဲ့ကောင်ပဲအဲ့ဒီတပည့်တော်ကဘာလို့လဲယေရှုစီကိုပြန်အားပေးတယ်ယေရှုကအဲ့ဒီမုတ်ကိုမကြည့်ဘူးဘယ်ကိုကြက်ကောင်းကင်ကိုကြည့်တယ်ကောင်းငင်ကိုကြည့်ပဲကျေးသောတာကိုချီးမွမ်းလိုက်တဲ့အခါမှာလူ9000ယောက်ျားကြီးပဲ9000စားလို့မကုန်တဲ့တောင်း12000ရှိသေးတယ်ဟာလေလုယာဘယ်နေရာမှာကျွန်တော်တို့ကပြီးနေတယ်ဆိုတာအရင်ရည်ကြည့်တယ်မျက်မှောက်တော်ထဲမှာဒီကလေးလေးတယောက်ကဟာသူတို့လည်းပိုက်စားနေတယ်ငါလည်းပိုက်စားနေတာပဲနော်အဖိုးခါဆိုတာဒါပဲသူတို့လည်းသုံးကပတ်တော်ကိုလာနားထောင်လာနော်နောက်ကပတ်တော်ကိုလာတော့ဒီတော့ဖူကရှိမှာပေါ့ငါလည်းဗိုက်စားနေတယ်ငါ့အမိချက်ပြထားတဲ့ငါလေးမုံလေးကိုငါစားမယ်ဆိုရင်သူ့ရဲ့ဗိုက်ရပြတ်သူဟာထဲထားမယ်ဆိုရင်လူ9000စားစရာနဲ့12000ပူတဲ့အရာဘာမှရှိမှာမဟုတ်ဒါပေမဲ့ယေရှုတောင်းနေတဲ့အရာယေရှုဘယ်သူလဲဆိုတာဒီကလေးလေးကအောင်းအောင်းပြည်တယ်ယေရှုဘယ်သူလဲဆိုကောင်းအောင်းပြည်တယ်မျက်မှောက်တော်ရှိတယ်အဲ့ဒီနေရာမှာဘုံတော်ရှိတယ်ဘုံတော်ထဲမှာအရာခတ်သိမ်းလုံနိုင်တဲ့ယေရှုရှိတယ်ဆိုတာကိုသိတဲ့အခါမှာဘုံတော်ရှိတဲ့နေရာမှာသူစားပြီးတော့သူ့ရဲ့ရှိသမျှ9နှကောင်နဲ့မူငါလုံးကိုမျိုးစိကျဲလိုက်တယ်ဟာလေလုယာအဲ့ဒီဘုံတော်ထဲမှာမျိုးစိကျဲလိုက်တဲ့အခါမှာဘလောက်ပွားသွားတယ်လဲလူ9000စားလို့မကုန်တော့တဲ့အထိပိုပွားသွားတယ်ဟာလေလုယာကျွန်တော်တို့ရဲ့တက်တာထဲမှာဘုံတော်ထဲမှာရောက်ရတဲ့ကိုကိုကိုဘသူမှမတီးတဲ့သူမဟုတ်ပဲねကျွန်တော်တို့ရဲ့အတ္တတရားမှာဒီကလေးလိုပဲဘယ်နေရာမှာဘုရားသခင်အလုပ်လုပ်လဲဘယ်နေရာမှာဘုရားသခင်ဘလို့အဖို့ပြုတ်မလဲကလေးလေးတောင်မှတီးတယ်ဆိုရင်တင်းနဲ့ကျွန်တော်ကဘူတီဖို့ရအတွက်လို့ဟာလေလုယာဟာလေလုယာဒါကြောင့်ဒီနေရာမှာအားပေးခြင်းလေအဲ့ဒီနေရာမှာယေရှုကကြည့်ပြီးတော့ဘာလုပ်နေလဲအဲ့ဒီတောင်ပေါ်မှာယေရှုကတက်တိုင်းမှာတောင်ပေါ်မှာဒီနာဝင်ခါတိုင်းမှာယေရှုကအနာရောဂါခင်းခြင်းတွေလုပ်နေတယ်ယေရှုကသမေလက္ခဏာတွေလုပ်နေတယ်ယေရှုနာမှာရလာတဲ့သူတွေအားလုံးကမလွတ်မြောက်ပဲဘယ်သူမှမပြတ်တော့ဘူးယေရှုတရားဟောနေတဲ့အိမ်မှာလူ၄ယောက်ကတငယ်ချင်းတစ်ယောက်ကိုတဲလာတယ်အဲ့ဒီတငယ်ချင်းတစ်ယောက်ကသူ့မှာယုံကြည်ခြင်းမရှိဘူးတငယ်ချင်း၄ယောက်ရဲ့ယုံကြည်ခြင်းယေရှုရှိတဲ့နေရာဖျားရဘုန်းတော်ရှေ့အဲ့ဒီဘုန်းတော်ထဲမှာရောက်လိုက်ငါတို့တငယ်ချင်းကကြောက်မှမယ်ဆိုတာယုံကြည်တယ်ဒီဂျုံကြည်တဲ့သူတို့ကခေါင်းမိုးကိုဖုံပြီးတော့တငယ်ချင်းကိုသူတို့အထဲမှာကျူးနဲ့ရှော့ချထားတယ်။ယေရှုကထပြီးတော့ထမ်းသွားခိုင်းတယ်။ထပြီးတော့ထမ်းသွားခိုင်းတယ်။လူတွေချီချက်စရာမရှိတော့အောင်လူတွေများလာတယ်။ဘုံတော်ရှိတဲ့နေရာမှာလူတွေကများလာတယ်။ဘုံတော်ရှိတဲ့နေရာမှာလူတိုင်းကမဖြစ်ပဲနဲ့ရောက်လာတယ်။ယေရှုသွားတဲ့နေရာမှာဘယ်တော့ကမှတနိုင်ငံလုံးကိုတော်ပြီးပြီးတစ်မျိုးလုံးတော်ပြီးပြီးတော့ယေရှုကသွားပြီးတော့လူတွေကိုဘယ်တော့မှမပြောဘုံတော်ရှိတဲ့နေရာမှာလူတွေကရောက်လာတယ်လူတွေကကြောက်မှလာတယ်လူတွေကအဲ့ဒီဘုံတော်နဲ့ယဉ်သိမ်းခြင်းနဲ့ယေရှုရဲ့နှုတ်ကပတ်တော်ဝင်ခါချက်ကိုလူတွေကနားထောင်ပြီးတော့မဝနိုင်အဲ့ဒီအချင်းချင်းအချင်းချင်းနားထောင်ခြင်းပဲဟာလေလုယာဟာလေလုယာဒီညမှာအဲ့ဒီဘုံတော်ကိုဆံကားပါအဲ့ဒီဘုံတော်ကိုဆံကားပါယေရှုအဲ့ဒီဘုံတော်ကိုဆံကားလွယ်လို့တောင်ပေါ်မှာတက်သွားတဲ့အခါပေတရုယာကုပ်ယောဟန်သုံးယောက်ကလိုက်သွားတယ်အဲ့ဒီဘုံတော်ကိုမင်းချင်းတို့လိုက်သွားပါတယ်ဆိုမှပေတရုယာကုပ်ယောဟန်ကဘုံတော်ထဲမှာအိပ်ပျော်သွားတာယေရှုကအဲလီယာနဲ့မောရှိနဲ့စကားပြောနေတယ်ဒါပေမဲ့အိပ်ပျော်သွားပြီမဲ့လေကျွန်တော်အားပေးချင်တယ်နေရာအမှန်ကိုရောက်တဲ့အတွက်သူတို့မျက်လုံးဖွဲ့နေတဲ့အခါမှာပေတရုဘာမြင်နေတဲ့ဆိုရင်အဲလီယာနဲ့မောရှိကိုမြင်နေတယ်ယေရှုသူ့ရဲ့တရံပြောင်းသွားတဲ့အရာသူမြင်နေတောင်အောင်မှာကြံတော့တဲ့ကိုယောက်ကျတော့ဘာမှမမြင်အောင်
သင်နဲ့ကျွန်တော်ကဘယ်နေရာမှာရှိတယ်လဲဆိုတာအရေးကြီးတယ်ဟာလေလုယာဘယ်နေရာမှာရှိနေတယ်လဲအရင်အရေးကြီးတယ်ဘယ်နေရာမှာရှိတယ်အဲ့ဒီနေရာမှာဖျားလုံးတဲ့အလုံးလုံးချင်းကတဲ့အပေါ်မှာလဲတက်ရောက်လာတယ်ပီတရုယာကောယောဟန်စုမတောင်းတိုင်းဘုံအိပ်ပျော်နေတာရည်လေအိပ်နေတာဒါပေမဲ့သူတို့ရှိတဲ့နေရာကဘုံတော်နဲ့ပြီးတဲ့တောင်မှာမင်းနှဆော်သောတောင်မှာအသက်ရှင်နေတဲ့အတွက်သူတို့ရဲ့တတတဲမှာအဲ့ဒီမင်းလှစွာသောတောင်ပေါ်မှာဖြစ်နေတဲ့နမိတ်လက္ခဏာတွေအားလုံးသူတို့ကြုံတွေ့ရတယ်။ဟာလေလုယာဟာလေလုယာဒါကြောင့်ကျမ်းစာထဲမှာဖျားသခင်အင်မတန်မအသုံးပြုတဲ့ပုဂ္ဂိုလ်တွေထဲမှာယပီသူတို့ယာကုပ်ယောဟန်ကပါနေတယ်။ကျန်တဲ့တပည့်တွေအဲ့လောက်ဖျားသခင်အသုံးပြုတာကျွန်တော်မတွေ့ရဘူး။ကျွန်တော်ဘယ်နေရာမှာနေတယ်လဲ။ဘယ်လိုမျိုးပုံစံနဲ့ကျွန်တော်နေနေတယ်လဲ။ဟာလေလုယာဟာလေလုယာဒီနေ့မှာလည်းဖျားသခင်ရဲ့ဘုန်းတော်ကဒီနေရာမှာအယောက်ချင်းစီတိုင်းပေါ်မှာတက်ရောက်နေပြီ။အယောက်ချင်းစီတိုင်းပေါ်မှာဖျားရဲ့ဘုန်းတော်တက်ရောက်နေပြီ။မောရှိတောင်ပေါ်ကနေဆင်းကြွလာတဲ့အခါမှာတောင်ပေါ်ကနေအောက်ကိုဆင်းလာတဲ့အခါမှာဖျားရဲ့ဘုန်းတော်ကိုလူတွေကမြင်ချင်သွားလို့ဖျားရဲ့ဘုန်းတော်ကလူတွေကမြင်သွားလို့သူ့ရဲ့မျက်နှာကိုလူတွေကမကြည့်ရဘူးတဲ့။မျက်နှာကနေဖျားရဲ့ဘုန်းတော်ကထွန်းလင်းနေတယ်။မြန်မာကနေဖျားသခင်ရဲ့တကူတော်ကထွန်းလင်းနေတယ်မြန်မာကနေဖျားသခင်ရဲ့ဖြစ်ချင်းဘယ်သူနဲ့တွေ့နေတလဲဆိုတာလူတွေကချက်ချင်းသိတယ်မီးစရာမလို့မီးစရာမလို့မောရှိကိုကြည့်ရတာနဲ့အော်ငါတို့ရဲ့ခေါင်းဆောင်မောရှိကဖျားသခင်နဲ့တွေ့တယ်ဆိုတာချက်ချင်းသိတယ်ဣသရေလလူမျိုးတွေကမောရှိကိုကြည့်ရတာနဲ့သူတို့ရှိတဲ့တကားကနေဖျားသခင်ကိုပြတ်ဝတ်ပေးတာဖြစ်တယ်ဖျားသခင်ကိုဥွယ်ပေးတာဖြစ်တယ်ฮาเลลูยาฮาเลลูยาဒီညမှာတင့်ကိုလူတွေကြည်လိုက်တာ ਨੇ ဟာဒီလူဟာဖျားရဲ့ဘုန်းတော်ရှိတယ်ဟာဒီလူဟာဖျားခင်ရဲ့မျက်မှောက်တော်ရှိတယ်သူနဲ့စကားပြောတိုင်းမှာငါတို့ယောဂတွေကအလိုလိုပျောက်သွားပြီฮาเลลูยาฮาเลลูยาဒီနေရာမှာဖျားခင်ရဲ့ဘုန်းတော်ကတဲ့အပေါ်မှာတက်ရောက်နေပြီကျွန်တော်ယောဂတဲ့တွေကိုစွတ်မတောင်းခဲ့မှာအရင်စကားပြောတယ်အချို့သောယောဂတဲ့တတော်များများတရားမှာ80ရာခိုင်နှုန်းကကျွန်တော်စွတ်မတောင်းခဲ့မှာယောဂပြောတယ်ဘာကြောင့်လဲဆိုရင်ကျွန်တော်ရဲ့အထဲမှာဘုရားရှင်ရဲ့ဘုန်းတော်ကသူတို့နဲ့ connect လုပ်နေတဲ့အခါမှာသူတို့ရှိမှဘုရားရဲ့ဘုန်းတော်တက်ရောက်နေပြီအဲ့ဒီဘုန်းတော်ကြောင့်သူတို့ဟာချမ်းသာချီးရတယ်စွတ်မတောင်းခဲ့ကြတဲ့ကနေအဲ့ဒီဘုန်းတော်ထဲမှာချမ်းသာချီးရတယ်ဒီညမှာဒီ Zoom ထဲမှာပါဝင်နေတဲ့သူ Facebook ထဲမှာပါဝင်နေတဲ့သူသင်ဟာသုံးကပတ်တော်ကိုနားတော်နေသင်ချမ်းသာချီးရလာအခုချက်ချင်းသင်ချမ်းသာချီးရလာပဲ Hallelujah Hallelujah